life back 个趣味。嗰個 Pancake Floyd 個真係，乜啦？話 flouty 得大。啊，佢佢那話得啦 ，four point 到底有咧？佢個 four point 是偏有咧。four point six， 把把把就把把第二就咪得大咧，唔得。啊，哎呀，我哋看出來的 Rome 是，就加拿大嘛咧，我話 Open C 啊 ，BNC 個嘛，車站咪做啦咩？因為哦，哎呀，你講，哎呀，你咧咧，唔知點咧。รู้มาสบ่เนาะโซโซอ่านี่เว้ยลาลาเอามาเว้ยตูแลตูแลยาเอามาเว้ยโหเดี๋ยวตะดอซูเนี่ยโอเคโหบ่บล็อกเว้ย BSC บ่ BSC บ่อันนั้นพี่เนี่ยตลอดโหอ่ะพี่เนี่ยเซมเบียวตลอดตลอดซูกูแรงโหตามมาเดี๋ยว BSC บ่อันนั้นพี่เนี่ยอ่ะดิอ่ะดิโอเคทีนี้เปียวเมไบแนนซ์แอนด์อาจารย์อ่ะတော့empirical level ဟာ why ပြီးတော့ပြောပြမှာဘောเนาะဘာဖြစ်လို့ကျွန်တော်နှစ်ယောက်ပဲဖြစ်သွားလဲဆိုတော့ဟိုဟာ vino ရောက်နေတာမသိเนาะ vino ဒီ call မှာရှိလားညီမလာသေးဘူးချင်းတယ် okay so ဘာဖြစ်သွားလဲဆိုတော့ binance team က binance and team ကနေမကောင်းလို့ဘောเนาะသူတို့မလာနိုင်ဘူးဒီမကောင်းဆိုတော့ you မကောင်းတာလားဟိုဟာ covid ဖြစ်တာလားတော့မသိဘူးသူမလာနိုင်ဘူးအဲ့နဲ့ကိုရီပဲရှိတော့ဆိုဒီ presentation slide ကအမှန်တကယ်သူတို့တွေက present လုပ်ရမှာသူတို့တွေက present လုပ်ရမှာပြင်ထားတာအဲ့ဒါကိုကျွန်တော်တို့က present လုပ်ပြင်မှာပေါ့နော်သူတို့ကိုစားကျွန်တော်လူခဏလေးစောင့်လိုက်ပါမယ်ဒီ Facebook ကနေပြီးတော့ကြည့်နေတဲ့လူတွေကကျွန်တော်တော့မေးခွန်းတွေကို direct စကားပြောပြီးတော့မေးချင်လို့ရှိရင်ကျွန်တော် Telegram group link ပေးထားပါတယ်အဲ့ဒီကို join လို့ရတယ်အဲ့ဒီကို join လိုက်တာ ਨੇ တခါတည်းဒီ Telegram group ကျွန်တော်စကားပြောနေတဲ့ဒီနေရာ group တွေကိုရောက်လာပြီးတော့ကိုမေးချင်တာတွေကို voice နဲ့မေးလို့ရတယ်အဲ့လိုမှမဟုတ်ဘဲね Facebook ကနေပဲကြည့်ပြီးတော့ comment မှာရေးပြီးတော့မေးမယ်ဆိုရင်လည်းရပါတယ်เนาะထုံးစံအတိုင်းဒီနေ့မှာဝင်တာ9ယောက်ရွေးมาဖြစ်ပါတယ်အဲ့တော့ winner တွေဘယ်လိုပုံစံနဲ့ရွေးသွားမလဲဆိုတော့ဒီမှာ form မရှိဘူး form မရှိဘူးကျွန်တော် form သူတို့ထုတ်ထားမတွေ့ဘူးဆိုတော့ကျွန်တော်ထင်တယ် form ဖြည့်စရာမလိုဘူးပေါ့နော် form ဖြည့်စရာမလိုဘူးဒီမှာ presentation slide မှာကျွန်တော်ကြည့်မယ်ဆိုရင်ဒီတိုင်းပဲဟုတ်တယ် 10 people တဲ့ wow 10 people ဟာရှင်းကြည့်ဒီနေ့10ယောက်တော့ရွေးရမှာပဲဟိုးဟိုးလာမသိတော့10ယောက်ရွေးပြီးကမှာမားရင်ငါ့ကိုပဲဆိုရင်တည်ပြီးကြရပြီ။ Okay ကျွန်တော်တင်တော့10ယောက်ဆက်ရမယ်။10ယောက်ဖြစ်ပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ဒါကတို့က special AMA ဆိုပြီးတော့လုပ်ထားတာနော်။ဆိုတော့ special AMA လုပ်တာသူကျွန်တော်အဲ့ဒီ PowerPoint slide ပြပြီးတော့ပြင်ညင်းရမှာပေါ့နော်။မင်းတို့10ယောက်လို့ပြောထားတာ။ Okay တို့တေချာအောင်ကျွန်တော် PowerPoint slide လေးပြင်ပြလိုက်အောင်။ဆိုတော့ဒီမှာ PowerPoint slide ပြင်ထားတာ Binance and ကဘာလဲဆိုတော့ပြောပြမယ်တဲ့။ပြီးလို့ရှိရင် savings ကဘာလဲ။ auto invest ကဘာလဲ။ Binance and အကြောင်း FAQ တွေကျွန်တော်လုပ်မယ်ပေါ့နော်။လူဆယ်ယောက်ရွေးမယ်ဝါးတကယ်အများဆုံးပဲကျွန်တော် live load ကလည်းပဲဆယ်ယောက်တစ်ခါမှာ 5BSD နဲ့ဆယ်ယောက်မရွေးသေးဘူးဒါပထမဆုံးချိန်ပဲโอเคအဲ့တော့ထုံးစံအတိုင်းကျွန်တော်အနေနဲ့ request လုပ်ချင်ပါတယ် share ပေးပါเนาะ share တဲ့အခါမှာလေကျွန်တော်တခုကျွန်တော်ပြီးခဲ့တဲ့ရွေးတဲ့အခေါက်တွေက experience ကိုကျွန်တော်ပြောချင်တာဒီတိုင်းပဲ share မယ်အစားဒီ live ကလေးကဘာအကြောင်းအရာဘာကြောင့်လာပြီးနားထောင်သင်ပါလဲဆိုရဲ description လေးရေးပြီးတော့ share လို့ရှင်စုရွေးတဲ့နေရာမှာကိုကသူများတဲ့ဆိုင်ပို့ပြီး stand out ဖြစ်တာပေါ့နော်အဲ့လိုပို့ရွေးခံကို chance ပို့များပေါ့ဒီတိုင်း share လို့နှိပ်ပြီး share လိုက်တာတဲ့ဆိုင်လေးနော်အဲဒါ tips ပေးတာပါအဲ့ထဲကနေပြီးတော့ပုံမှန်ဆုံးတော့ကျွန်တော်2ယောက်ရွေးတာနော် share လုပ်တဲ့အခါမှာလေဆိုတော့အဲ့ခု3ယောက်ရွေးပေးပါမယ် share လုပ်တဲ့အထဲကနေပြီးတော့3ယောက်ရွေးပေးပါမယ်ပြီးတော့ဒီ Facebook မှာ comment ထဲမှာမေးခွန်းနေမေးတာရှင်ဖြေတာဒါပေမဲ့အခုကကျွန်တော်Telegram live လဲချိန်ထားဆိုတော့လေ Facebook မှာကျွန်တော်ထင်တယ်မေးခွန်းမေးတာနည်းလိမ့်မယ်ထင်တယ်ကြည့်ရလူတော်မှာရှေ့ချင်မှရှေ့မှာ Telegram တန်း join ပြီးတော့ကျွန်တော်နဲ့အတူစကားပြောလို့ရတယ်အဲ့ရနေလဲဖြစ်လို့ရဆိုတော့အဲ့ဟာတော့အစီအစဉ်တော့ဒီနေ့ထုတ်လိုက်ပါမယ်အဲ့တော့အရင်ဆုံး share တဲ့လူတွေကနေပြီးတော့ကျွန်တော် random 3ယောက်ရွေးမယ်နောက်ဆို9ယောက်တော့ရွေးဖို့ကြံသေးတယ်10ယောက်ဆိုတော့အဲ့9ယောက်ကဘယ်ကနေရွေးမလဲဆိုတော့ကျွန်တော်အခု end အကြောင်းကိုဆက်ပြီးတော့ပြနေတဲ့အချိန်မှာဒီမေကုန်းနေမေးရလူရှိမယ်ပေါ့နော်မေကုန်းနေမေးရလူတွေတဲကနေပြီးတော့ကျွန်တော်ကအဲ့ထက်ကနေပြီးတော့၄ယောက်ရွေးပါမယ်အဲ့၄ယောက်ကဘယ်လိုရွေးမလဲဆိုတော့ထုံးစံအတိုင်း၁၀ယောက်အထိ
ဝင်းဆယောက်ထိရွေးပြီးကမှဝင်းနဲ့ပြန်လှည့်ပြီးတော့၄ယောက်ရွေးမယ်ပေါ့နော်ပြီးရင်နောက်ထပ်၄ယောက်ကြံအောင်မယ်အဲ့ဒါဆိုရင်ဆယောက်တော့ရွေးရမှာဆိုအများကြီးပဲအဲ့၄ယောက်ကတော့ဒီ Binance N နဲ့ပတ်သက်တဲ့မေးခွန်းကျွန်တော်မေးပါမယ်အဲ့ဒါဘာမှဖြေရမလဲဆိုတော့အမေခွန်းဖြေဖို့လုပ်ဖို့ကတော့ဒီ Telegram group ကို join ထားမှာရပါမယ်နော် Telegram group ကို join ထားတော့မှဖြေလို့ရပါမယ်အဲ့ဒီ Telegram group ကလည်းကျွန်တော်အခုဒီ description ထဲမှာထည့်ထားတဲ့ link ကိုနှိပ်လိုက်ရင်အဲ့ Telegram group ကို join ပြီးသားဖြစ်သွားပါလိမ့်မယ် Binance Burmese မြန်မာဘာသာ group ပါအဲ့ group ထဲမှာနေပြီးတော့ Telegram group ကို join ပြီးတော့အဲ့မှာထားပါတော့ကျွန်တော် multiple choice မေးမှာဆိုတော့အဖြေအမှန်တော့ ABC ဆိုတော့ရွေးပေးရပါမယ်အဲ့ထည့်ကနေပထမဆုံးအဖြေမှန်တဲ့လူ10ယောက်ကိုရွေးပြီးတော့ win နဲ့တခါလှည့်ပြီးတော့4ယောက်ရွေးပါမယ်ဟာ၄ယောက်မမီရော၃ယောက်မယူလို့ရအောင်ကျွန်တော်၃ယောက်စားမယ်ကျွန်တော်၃ယောက်နဲ့၄ယောက်ယူပြီးသွားပြီဆိုတော့၃၄၃ဆိုအားလုံးပေါင်း၁၀ယောက်ဖြစ်သွားပါမယ်เนาะအဲ့တော့ဘာလို့လို့ရလဲဆိုတော့ share လို့ရပါတယ်မေကွန်အာကျွန်တော်တို့ကိုမေကွန်မေးဖို့ဖွင့်ပေးတဲ့အချိန်မှာမေကွန်မေးလို့ရပါတယ်အဲ့ဒီထက်ကနေလည်းရွေးပါမယ်ပြီးရင်ကျွန်တော်မေကွန်မေးတဲ့အခါမှာဖြေရင်လည်းအဖြေမှန်ရပါအောင်မယ်ဒီနေ့ကတော့တကယ်ဟိုရမှု chance ကတော့အများဆုံးလို့ကျွန်တော်ထင်ပါတယ်เนาะကဲအဲ့ဒါဆိုကျွန်တော်ဒီအာ season လေးကိုစလိုက်အောင်Binance N ကတော့တော်တော်များများတော့တီးပြီးသားဖြစ်နေမှာပေါ့ပြောရဲဆိုတော့ဒီထဲမှာကျွန်တော် group တဲ့မှာပြောနေရတဲ့လူတွေထဲမှာတော့ Binance N ကိုရင်းနှီးရတဲ့လူအများကြီးပါလိမ့်မယ်လို့ကျွန်တော်ထင်တယ်။မပါတဲ့လူဆိုရင်လည်းသိမပူပါနဲ့ကျွန်တော်ဟိုတေးသေးချာချာလေးအသေးစိတ်ရှင်းပြပေးပါမယ်နော်။ကျွန်တော်ပြောမယ့် season ထဲမှာ Binance N အကြောင်းရယ် saving အကြောင်းကိုကျွန်တော်အဓိကထားပြီးတော့ပြောရှင်းပြပေးပါမယ်။M Empirical ကိုကျွန်တော် auto invest ကို auto invest ကိုဟိုရှင်းပြပေးဖို့ကျွန်တော်ဖိတ်ခေါ်မယ်เนาะဒါပေမဲ့ပြဿနာ auto invest ဟုတ်ကဲ့เนาะပြဿနာ powerpoint slide ကကျွန်တော်ဘက်ကပဲပြောရင်ညီ powerpoint slide ကနေအခုဘက်ကပြောင်းပေးမယ်ပြီးတော့အဲ့ပုံစံနဲ့ညီရှင်းပြပါတော့เนาะ powerpoint slide အခုပြောင်းမယ်ပြီးတော့ကျွန်တော်ဟို open floor လုပ်ပြီးတော့မေးခွန်းတာမေးချင်တာမေးလို့ရတယ်ခြားလေးဖွင့်ပေးမယ်เนาะ okay share number 2 share number 2ကရှင်းနံပါတ်ဒီမတက်လာသေးဘူးเนาะစပြီးတော့ share လို့ရနိုင်ပြီ share တဲ့အနေနဲ့3ယောက်ရွေးပါเนาะအခုမှ9ယောက်ပဲရှိသေးတယ်ဆိုတော့တဝက်လောက်ကတော့ကျွန်တော်ရွေးရမှာလို့ဖြစ်နေပြီဒီထဲကနေပြီးတော့များများ Okay ဒီ group ဒီ Telegram ထဲမှာနားထောင်နေတဲ့လူတွေလည်းเนาะလက်မနှေးပါနဲ့တွားပြီးတော့ share ထားသင့်ပါတယ်ဘာဖြစ်လဲဆိုတော့ share ထားလို့ရှိရင်တခါတည်းရဖို့ chance ပိုများရပါတော့ကျွန်တော်ထင်တယ် Binance N ကတော့တော်တော်မေးခွန်းများမှာတည်ကြတယ်ဘာလို့လဲဆိုတော့တုံးနေတဲ့လူတွေတောင်မှလေတချို့တွေကမေးခွန်းတွေမေးခွန်းတွေမေးစရာရှိတယ်ပေါ့နော် Okay အဲ့ဆိုကျွန်တော်ဒီ live အစီအစဉ်လေးစလိုက်အောင်နော် Binance N ကတော့လွဲပါတယ် Binance ကအပေါ်ထိပ်စီးမှာဒီ function တွေထဲမှာ N ဆိုပြီးတော့သူ function တစ်ခုတက်တက်ရှိပါတယ်အဲ့ရောတွားပြီးရွေးလိုက်မယ်ဆိုရင်အများကြီးရှိတယ်နော် Binance N ရှိတယ် launchpad ရှိတယ် saving ရှိတယ် staking BNB ပေါ့ဒါပေမဲ့သဘောတရားချင်းကတော့အလုံးအတူတူပဲကိုပတ်စံကိုအပ်ထားမယ်ပုံစံတစ်မျိုးနဲ့ပေးထားမယ်အဲ့ကိုအတိုးအနေနဲ့တစ်ခုပြန်ပေးမယ်တိုင်းအားလုံးရဲ့သဘောတရားအဲ့ဒါပဲကိုပတ်စံကိုသွားပြီးတော့အပ်ထားပြီးတော့ပြန်ရဒါပေမဲ့သူတို့ရဲ့ဟာလည်းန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 ည်းစီတော့ကွာဝါတယ်ဆိုတော့ဘာတွေကွာဝါလဲအဲ့ဒါလေးကိုကြည့်အောင်နော်ဆိုတော့ကျွန်တော်ဒီမှာပထမဆုံးဘာ function ဒီထဲမှာတိပို့လို့ရတဲ့ function ကဒီ opt in ဆိုတဲ့ဟာလေးအဲ့ဒါလေးကဘယ်မှာတွေးရမလဲဆိုတော့ကိုယ့်ရဲ့ coin တစ်ခုချင်းစီကိုကိုယ်ပတ်စံထည့်လိုက်လို့ရှိရင်အဲ့မှာဖွင့်လို့ရတဲ့ဟာလေးတွေးလိမ့်မယ်ဆိုတော့အဲ့ဒါဖွင့်ထားမိရင်ဘာဖြစ်လဲဆိုတော့တော်တော်များများကမတိဘဲနဲ့ဖွင့်ထားတတ်တယ်အဲ့တော့ဘာဖြစ်လဲဆိုတော့ quest spot တွေက coin တွေပျောက်ပျောက်သွားတယ်ဟာတခါကြာ spot တွေမှာ coin တွေမရှိတော့ဘူးဘယ်ရောက်သွားလဲမသိဘူးအဲ့ဒါဆိုရင်ဖြစ်ဖို့များတာကဒီ auto opt in auto transfer function ကိုဖွင့်ထားတော့ spot တွေကနေသူက Binance N ကိုတော်တော်ထည့်ထားပေးရအတူရအောင်လို့နော်အဲ့ဒါလေးဖြစ်တဲ့တယ်ဒီ opt out လုပ်လိုက်လို့ရှိရင်တော့အဲ့ဒါအဲ့လိုမသွားတော့ဘူးဆိုတော့အလွယ်တကူလုပ်လို့ရတာ BNB vault တွေမှာ BNB vault တွေမှာ BNB ထည့်ထားရင်အဲ့ဒါလေးဖွင့်ထားရင်ကိုယ့်ရဲ့ spot တွေမှာရောက်လာရှိတဲ့ BNB အကြံလေးတွေလက်အကြံအသေးလေးတွေတခြား coin တွေကနေကိုပြောင်းလိုက်တဲ့ဟာလေးတွေကတော်တော်ပြီးတော့ BNB vault တွေမှာ auto ပေါင်းပေါင်းပေးတယ်မဆိုပါဘူးအဲ့ function ကတော့ကျွန်တော်ထင်တယ်တော်တော်အသုံးဝင်တဲ့ function လို့ထင်တယ်ကျွန်တော်တချို့ coin လေးတွေကိုကျွန်တော်တောက်လျှောက်ဖွင့်ထားလိုက်တာရှိနော်အဲ့တော့နောက်တစ်ခု Binance N ကပါလေ Binance N မှာအဓိကကျွန်တော်ဒီနေ့ပြောသားမှာ saving အကြောင်းရှိမယ် BNB vault အကြောင်းရှိမယ်နော် auto invest အကြောင်းရှိမယ် live mode ကနေပြီးတော့ကြည့်မယ်ကျွန်တော်ကတော့လေ live mode ကိုဘယ်သူ့အမှမသုံးစေချင်ဘူးတော်တော်ပိန်းနေမော့လို့ပဲပြောရမယ်လုံးဝအခုမှအသစ်စရတယ်ဆိုရင်တော့ပဲတခါတည်း pro သုံးတက်အောင်ကျင့်ပေါ့နော်ဟိုဘာနဲ့တူနေလဲဆိုတော့ကိုကဟိုဒီ chase ခလိကသားလေးခလိအစင်းလောက်ကိုသုံးနေတော့ဘယ်တော့မှ pro ဖြစ်လာမှာမဟုတ်ဘူးတော့စရတယ် pro နဲ့တခါတည်းကျင့်လိုက်လို့ရှိရင်ပြီးတော့ pro ဘာမှလည်းခက်တာမဟုတ်ဘူး live mode ကိုကျွန်တော်ဘာလို့မကြိုက်လဲဆိုတော့သူ့ရဲ့ function တွေကအရင် limited ဖြစ်တယ်ဟို p2p ကိုဘာလို့တွားရှာမယ်ဆိုရင်လည်း p2p မှာ
အဲကိုလိုချင်သူတို့လုံးလို့မရမနဲ့သူဝယ်ခိုင်းတဲ့လူရှိရနေဝယ်ရတော့ပါတော့အဲ့လိုမျိုးဖြစ်တယ်ပြီးတော့ကြည့်တော့လေ information အနေနဲ့ကြည့်မယ်ဆိုတော့ information ကဘာမှအပြည့်ဆုံးမပါဘူးအဲဒါကြောင့်ကျွန်တော်ကမကြိုက်အဲ့တော့အကွေ line mode ကိုကဖြစ်နေပြီဆိုရင်မသွားဖြစ် download ချင်းမှာကိုယ့်ရဲ့ down ID app ကို download လုပ်လိုက်ချင်းမှာကိုယ့်ရဲ့ application က line mode ဖြစ်နေတယ်အဲ့တော့ဒီ download လူပုံလေးကိုနှိပ်ပြီးတော့ promote ကိုသာပြောင်းပြီးတော့သုံးပါ promote ကိုပြောင်းပြီးသွားပြီဆိုလို့ရှိရင်ဒီ home page မှာပေါ့နော် mod ကိုနှိပ်လိုက်ပြီးတာ ਨੇ ဒီမှာအဲ Binance savings နဲ့ပတ်သက်တဲ့ဟာတွေကိုကိုကရွေးလို့ရမယ်နော်ဒါကွန်ပျူတာမှာဆိုရင်တော့ဒီလိုတွေ့ရတယ်အဲကျွန်တော်ဖုန်းမှာကြည့်မယ်ဆိုရင်တော့ဒီမှာ auto invest saving BNB ပေါ့ဒါတွေပါပဲနော် flexible saving နဲ့ your saving နဲ့ပါကွာလဲ flexible saving ရှိရယ် lock saving ရှိရယ် so flexible saving ဆိုတာကိုကြိုက်တဲ့အချိန်ပြန်ထုတ်လို့ရတယ်ဒါကတော့ကိုယ့်ရဲ့ပတ်စံကိုခဏတာတိန်းတဲ့လူတွေအတွက်အကောင်းတယ်ခဏတာခဏတော့ပြီးတော့အော်ဈေးကြတာစောင့်မယ်လို့ဈေးတက်တာစောင့်မယ်လို့ဈေးတက်တယ်ဈေးတက်တာစောင့်ပြီးရောင်းမယ်ဈေးကြတာဈေးကြနေလို့မရောင်းကျင်သေးဘူးဒါဆိုရင် spot ထဲမှာထားမယ်အစား flexible saving နဲ့မှာတော်ပြီးတင်ထားလို့ရတယ်တခုသတိထားမှာဒီမှာတော့ 10% လို့ပြရတယ်ကျွန်တော်လည်း 10% လို့ပြတော့ကျွန်တော်လည်းတော်တော်အရင်ခုံပြီးတော့သွားတင်နေတာပေါ့နော်ဒါပေမဲ့တကယ်တမ်းကသွားပြီးတော့တင်လို့ရှိရင်ပတ်စံ300နေ100အထိလာမသိဘူးပဲ 10% ပေးရအဲ့လိုပြီး100နေ1000လောက်ဖြစ်သွားပြီဆိုရင်အာ 7% ပါ1000လည်းအထက်လည်းဆိုလို့ဆိုတော့ 0.5% လို့ပါဖြစ်သွားတော်ဆိုးဆိုတော့အနေနဲ့တော့ misleading ဖြစ်တယ်เนาะဆိုတော့ risk ကတော့လုံးဝမရှိဘူး Binance ကကာကွယ်ပေးနိုင်သေးတယ် Binance ကဒီထဲကနေပတ်စံသူတို့ hack ခံဟိုတနေ့က crypto.com hack ခံရတာလीဆိုတော့အဲ့လိုမျိုးပေါ့အဲ့လိုသာပြေလို့ပါသွားမယ်ဆိုကိုအမားနဲ့တော့မဆိုင်ဘူးเนาะကိုအမားကတော့ကိုအကောင့်သူများရပြီးတော့ hack ခံနိုင်တော့ဒါကတော့ကိုအမားပေါ့เนาะအဲ့ကျွန်တော်ပြောချင်တာ Binance အမားအဲ့လိုမျိုးဖြစ်ခဲ့ရင် crypto.com ကလုံးဝကောင်းတဲ့ example ဥပမာပဲဆိုတော့အဲ့လိုသာဖြစ်ခဲ့မယ်ဆိုရင် Binance ကလုံးဝပြန်ပေးပါဆိုတော့ဒီဟာ Binance ကguarantee ပေးထားတယ်ကိုရဲ့အော်ဒီထည့်ထားတဲ့ပတ်စံကို guarantee ပေးထားတယ်ပြီးရင် commitment အနေနဲ့လည်းအချိန်ဘာမှထားစရာမလိုအခုလို့အခုပြန်ယူပဲဆိုတော့တော်တော်မိုက်တယ် high view ကကျွန်တော်ကအဲ့ဒါတော့နည်းနည်းမေးချင်တာရှိတယ်တကယ်ဟုတ် high view ဟုတ်ရလား10%တကယ်ဟုတ်ရလားနည်းလူအတွက်တော့ဟုတ်မယ်ဒါပေမဲ့နည်းနည်းလေးများပြီဆိုတာနဲ့မဟုတ်တော့အဲ့လောက်မဟုတ်ဘူးပေါ့နော်0.5ဆိုတာတော့ဘာမှမရှိတော့ okay အဲ့တော့ flexible နဲ့ lock နဲ့ဘာကွာလဲlock ကကြတော့ flexible ကျွန်တော်ဆောပြောဆိုထည့်ထုတ်တယ်ထည့်ထုတ်တယ်ချင်းချင်းလုပ်လို့ရအောင်လှုပ်ရှင်တယ်လုပ်လို့ရအောင်အရန်ကို name နဲ့လိုက်အောင် flexible ဖြစ်တယ်ဒါပေမဲ့ပြဿနာကဘာဖြစ်လာလဲ APY ကနည်း APY ဆိုတော့အာတစ်နှစ်မှာပြင်ရတဲ့ percentage ကတော့နည်းကြပါ Okay အဲ့ဒါဆိုရင်ကျွန်တော် lock ကိုဘယ်လိုလုပ်ရ lock ကကြတော့9ရက်14ရက်ရက်30ရက်90စသဖြင့်ကျွန်တော်ထည့်ထားလို့ရတယ်ဆိုတော့အဲ့ဒါဆိုရင်တော့မစိုးဘူးဒါပေမဲ့ပြဿနာကတစ်ခါ lock လုပ်လိုက်ပြီဆိုတာနည်းပြန်ထုတ်လို့မရတာတော့မဟုတ်ဘူးရတယ်ပြန်ထုတ်လိုက်ရင်ဥမာထားပါတော့ကျွန်တော်ရက်30ဆိုပြီးကောက်ထည့်လိုက်ရက်30အတွင်းမှာဒီကောင်ကဈေးကွန်ရဈေးတားတက်နေပြန်လဲကြမှာဆိုတော့ထုတ်ရောင်းရှင်တယ်ရောင်းရှင်လို့ဆိုပြီးရက်30တွေမှာသွားထုတ်လိုက်ရင်အဲ့သူကရှေ့ကပေးထားသမျှအတိုးတွေကိုပြန်ယူသွားဘာမှအတိုးမရပဲနဲ့ကိုကလှုပ်လိုက်ရတယ်လို့ပဲအဲ့နောက်တစ်ခုပြဿနာရှိနိုင်သေးတာကထုတ်ထုတ်ချင်းပြန်မရအောင် flexible လို့မဟုတ်ဘူးအခုကောက်ပြီးတော့ withdraw လို့နှိပ်လိုက်တာနဲ့ spot account ကိုရောက်သွားမှာမဟုတ်ဘူး24နာရီရနေပြီးတော့48နာရီလောက်ဒီစောင့်ရနိုင်lock it ပြန်လာ lock a staking ရဲ့ energy ပေါ့နော် energy so activity တွေက temporary saving scheme will last for at least 60 days okay ဒါတော့ပမာ32မဟုတ်ပါဘူး okay အဲ့ဆိုတော့ flexible ရဲ့ lock activity ဆိုတော့အမြဲမရှိဘူးသူတို့ချချပေးရတဲ့ဟာတွေပြောတာဆိုတော့ရက်60ဖြစ်နိုင်တယ်လို့ပါတော့အဲ့ဒီတော့ကျွန်တော်ထင်တော့တေချာသွားပြီးတော့စောင့်ကြည့်နေတဲ့လူကလွဲရင်တော့တွေးဖို့ခက်တယ်ပေါ့နော် activity တွေတော့ lock နဲ့ flexible ကတော့သုံးတာများလိမ့်မယ်လို့ကျွန်တော်ထင်အဲ့တော့ဆောကကျွန်တော်ပြောခဲ့သလိုပဲ saving မှာ tier ဆိုရရှိတယ်ဆိုတော့ပြောဆိုဟိုဗာလေ BUSD ကဒီမှာ BUSD က 10% လို့ပြောပေမဲ့ဘလောက်ဟိုဒီ tier ကြီးအကြီးပဲဟောကျွန်တော်ထင်တာဒီတက်တော့ဆောကကျွန်တော်ပြချင်တာဒီတက်တော့သေးသေးရဲ့ဒီလားသွားကြည့်တွေ့လိမ့်မယ် BUSD ကဒီမှာပြောတာ0 to 75000 ကတဲ့ 1.6 တဲ့ဘာလဲ app မှာအခုသွားကြည့်ရင် 10% လာမယ်ပြကျွန်တော်သေချာအောင်အခုပြောနေတယ်ကျွန်တော်သွားကြည့်လိုက်မယ်နော်အဲ့တော့ဘာလို့လောက်ရမလဲဆိုတော့ကျွန်တော် Binance ကိုတော့ဖွင့်လိုက်မယ်ကျွန်တော်ဒါအမှန် update ဖြစ်နေတဲ့ဟာ information မထင်ဘူး။ BTC ဆိုလည်းအဲ့အတိုင်းပဲ 0.05 တဲ့နဲ့ 3% ပေးတယ်။ 0.05 တဲ့များလည်းများရော 0.5 တဲ့များလည်းများရော 0.1 ပဲရရယ်မရသလောက်အဲ့ရကို့မှာပတ်စံဘယ်လောက်ထည့်တာနဲ့ကို့ပတ်စံဘယ်လောက်ထည့်လဲဆိုတာနဲ့စိုင်းပြီးတော့တွက်ပြီးတော့ပေးတယ်โอเคจังจะมาตั้วပြီးတော့ကြည့်အောင်เนาะโอเค Binance 7% ပေးอ่ะ7% 10% မဟုတ်တော့ဆိုတော့
update update မဖြစ်မဖြစ်နေရပါတော့เนาะ 7% ပေးတာကျွန်တော်ကဥပမာအာ900အထိရတာကျွန်တော်900အထိရ 7% ရ2000အထိရ 1% ရအဲ့နောက်ပိုင်း2000ကျော်သွားပြီဆိုရင် 0.4 ပဲရတော့ဆိုတော့ကျွန်တော်ပြောချင်တယ်အဲ့ဒါဒီဟာတွေတော့တိုင်းရတော့အဲ့ဒါကိုပြောကိုကဘလောက်ဆိုရင်ဘလောက်ရမလဲဘလောက်ဆိုရင်ဘလောက်ရမလဲကျွန်တော်ထင်တာကိုယ့်ရဲ့ VIP level နဲ့များမကွဲထားလားမသိဘူးဒါမှသူပြထားတဲ့ဟာတမျိုးဖြစ်နေကျွန်တော်လည်းမသိဘူးကျွန်တော်မြင်ရတယ်မသိဘူးဒါပေမဲ့ကျွန်တော်မြင်ရတဲ့ဟာများသောအားဖြင့်ကျွန်တော်တို့လူတွေမြင်ရတာဖြစ်လိမ့်မယ်ကျွန်တော်တို့ဒီ group တဲ့အခုနားထောင်နေလူများသောအားဖြင့်မြင်ရကျွန်တော်မြင်ရတယ်တူလိမ့်မယ်ပြောချင်တာကသူက amount နဲ့ခွဲတယ်လို့ပြောတာနော်ကိုကဥပမာထားပါဦးဒီမှာ10ကျွန်တော်က10ပဲရှိတယ်10ထည့်လိုက်မယ်ဆိုရင်ကျွန်တော်ဘလောက်ရမလဲဆိုတော့ 7% ရမယ်900ကျော်ရတာနဲ့ကျွန်တော် 7% မရတော့တစ်နှစ်ကို 7% လောက်ဆိုအမှန်တိုင်းပြောရင်ဒါကောင်းတယ်လို့ပြောလို့ရတယ်။တော့ဘန်နဲ့ဘန်နဲ့မြန်မာပြည်ကဘန်နဲ့ထည့်ထားရင် 7% တော့အခုတော့ရမထင်နဲ့ငကိုတော့ 6 လောက်တော့ကျသွားလာမှရှိ။နောက်တစ်ခုကပြဿနာငွေဈေးရှိသေးတယ်နော်။ USD တွေ BUSD တို့ဟာမျိုးကင်ထားရင်ဟာဈေးတက်နိုင်တယ်။ဆိုတော့အဲ့ဒါမဆိုးလို့ထင်တယ်။ Okay အဲ့တော့ဒီဟာကတော့အဲ့ Tiger ဆိုတော့အဲ့ဒါကိုပြောတာ BTC Gate ဘာပဲဖြစ်ဖြစ်အမှတော့အဲ့လိုမျိုးရှိတယ်တဲ့။နည်းရင်တော့ပို့ပေးတယ်။အဓိကတော့နည်းနည်း safe လုပ်တဲ့လူတွေကိုမြန်မြန်အတူပေးခြင်းတယ်။ဆိုအဲ့ကျန်နေအဲ့သူ့ကျန်တော့ကောင်းပါတယ်ဒါပေမဲ့ဒါကအခုမှဆက်လုပ်တဲ့လူတွေအတွက်တော့လုံးဝကိုတွားပြီးတော့သုံးသိတဲ့နေရာနောက်ပိုင်းကျွမ်းလာလို့ရှိရင်တော့ဒီတဲ့ပိုများတဲ့ option တွေကိုတစ်ဖြည်းဖြည်းနဲ့ပို့ပြီးတော့တည်လာပါလိမ့်မယ် So remember to switch on auto subscribe data ဆက်ဆိုပထမဆုံးတော့ကျွန်တော်ပြောခဲ့တဲ့ဟာလေး auto transfer ကိုယ့်ရဲ့ spot ထဲမှာရှိရဟာကိုယ့်ရဲ့ဒီ Binance earn တွေကိုauto ရောက်တော့လောက်တာဆိုတော့အသေးသေးလေးတွေခဏအသေးသေးလေးထွက်နေတဲ့ BNB လိုဟာမျိုးဆိုရင်ဒါအရင်အသုံးဝင်နော်မဟုတ်ရင်ဟိုဟာ spot ထဲမှာနေနေပြီးတော့ဘာမှလည်း trade through မရအောင် okay သူအခု now slide မှာသူပြောရလဲ BNB အကြောင်းပဲ BNB ကဘာလဲဆိုတော့ကိုယ့်ရဲ့ဟို BNB အပိုလေးတွေကိုသူကထည့်ပြီး vault ထဲမှာထည့်ထားအကျိုးကတော့တော်တော်များတယ်နော် BNB အဲ vault ထဲမှာရှိတဲ့ဟာတွေကတော်တော်များများအောင်သုံးလို့ရတယ်ဥပမာ launch pool ထဲမှာရှိတဲ့staking reward တွေကိုလည်းလှမ်းပြီးရယူရတယ် BNB vault ထဲမှာရှိ launchpad ထဲမှာရှိတဲ့ staking reward တော့မဟုတ်ဘူး subscription လောက်ရတဲ့ period မှာတွက်တဲ့အခါမှာလည်း BNB vault ထဲမှာရှိဟာတခါတည်းတွက်ပေး BNB vault ကလည်းအတိုးပေးတယ်ပြီး launchpad ကရတဲ့ဟာတွေလည်း sorry launch pool ကရတဲ့ဟာတွေလည်းပေးတယ်ဆိုတော့ BNB ကနှစ်ခါပေးသုံးခါပေးတခါတည်းဖြစ်တယ်တခါတည်း coin နှစ်မျိုးသုံးမျိုးရေ BNB vault ထဲကိုထည့်ထားတဲ့ auto ရနေဖြစ်တယ်ဆိုတော့ BNB ကတော့ကျွန်တော်ကိုယ်တိုင်ရလည်းအမြဲတမ်းစုနေတဲ့ coin ဖြစ်တယ်နေ့တိုင်းနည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 ်းစီဝယ်နေတဲ့ coin ဖြစ်တယ် BNB က Binance အောင်မြင်နေသေးသေး Binance ကကဘာမှာနံပါတ်1ဖြစ်နေသေးသေး BNB ဈေးကသူများရဲ့အောက်ကိုဝုန်းတိုင်းဆိုထိုးကြသွားတဲ့အကြောင်းတော့မရှိဘူးဘာလို့ဆို Binance က BNB ကို support ပေးထားနည်းနည်းတော့မဟုတ် BNB နဲ့သုံးလို့ရတဲ့ function တွေလုပ်ပေးထားတာတွေကအားလုံးကဒီ BNB ရဲ့ဈေးကို support လုပ်နေတာပေါ့နော် BNB ရဲ့နံပါတ်3နေရာမှာရှိတာဟိုတနည်းကတော့ဈေးကွက်ဒီအကြမှာ USDT က BNB အပေါ်ရောက်သွားတော့ BNB ကတော့နံပါတ်4တော့ဖြစ်သွားတယ်။နော်အခုလောလောဆယ်ပြန်ကြည့်မယ်ဆိုရင်เนาะ4မှာပဲရှိအောင်မလား3မှာပဲရှိအောင်မလား4မှာပဲရှိသေးတယ်နော် USDT ရဲ့အောက်ကိုရောက်သွားတယ်။ဒါပေမဲ့ USDT ဆို stable coin နေနော် off coin နဲ့ကြည့်မယ်ဆိုရင် coin ပတ်စံဈေးအတက်ကျရှိနိုင်တဲ့ coin နဲ့ကြည့်မယ်ဆိုရင်နံပါတ်3နေရာမှာပေါ့နော်။ဒါ stable coin တွေကတက်လာတာဘာဖြစ်လို့လဲဆိုတော့ market ကဘယ်နည်းနည်းဖြစ်နေလို့နောက်ပိုင်း market ဘူးပြန်ဖြစ်သွားရင် BNB ကနံပါတ်3ပြန်အောင်သွားလိမ့်မယ်။ဒါတိတ်အများကြီးပြောချင်မှရှိโอเคတော့ BNB အကြောင်းပြီးသွားရင်တော့ကျွန်တော်တို့ကဒါတစ်ဖြတ်နားတဲ့နေရာကိုရောက်သွားပြီအာဈေးတယ်လေအာ saving နဲ့ BNB vault အကြောင်းကိုမေးချင်တာမေးလို့ရပြီအဲ့တော့တစ်ဖြတ်နားပြီးတော့ကျွန်တော်တို့မေးခွန်းယူလိုက်ရင်ကောင်းမလားဒါမှမဟုတ်ဟိုအားလုံးပြီးမှမေးခွန်းယူလိုက်ရင်ကောင်းမလားဘယ်လိုလုပ်ရင်ကောင်းအားလုံးပြီးမှယူလိုက်တာပဲကောင်းမှာထင်နော်ဘယ်ကောင်ကြီးဟိုရှိလားမသိဘူး online ရှိသေးလားမရှိဘူးဆိုရင်တော့မေးခွန်းယူလိုက်မယ် online ရှိလို့ ready ဖြစ်ပြီဆိုရင်တော့နောက်ထပ် auto buy log ကိုဆက်သွားလို့ရတယ်အေးနေအတန်မကြတာဟိုအကြောင်းထင်တယ် speaker ကြောင့်လားမသိခဏအတန် system တစ်ချက်ဆက်လိုက်အောင်ပေါ့နော်ကျွန်တော်အတန် system တစ်ခါတလေ hello ကျွန်တော်ပြောကြားလားမသိခင်ဗျာကျားတယ်ဟုတ်လားအော်အဲ့ဒါမရှိရဖြစ်ပါမရှိရဆိုသူ့ကိုခဏဆောင်းတဲ့အနေနဲ့ကျွန်တော်မေးခွန်းလေးဖြေပေး။အော်ရှိတယ်ပြန်လာပြီ။ Okay ဆက်သွားမယ်လို့လည်းပြော။ Auto invest ကိုဆက်သွားပြီးတော့အာ Auto invest ဆက်သွားပြီးတော့ပြီးမှမေးခွန်းနေအားလုံးပေါင်းဖြေပြီးတော့လူရွေးတာတွေရောဘာတွေရောတခါလေးလှုပ်လိုက်မယ်နော်။ဟုတ်ကဲ့ကိုဟုတ်ကဲ့။ Okay အဲ့ဒါဆိုရင် Auto invest ကိုဆက်သွားရအောင်။
ဘာမှလည်းမဟုတ်ဘူးဟယ်လိုโอเคဟိုအခုကျွန်တော်ပြောပြပြီးမှာအခုဟာပေါ့နော် finance ကအခုနောက်ပိုင်းပေါ့နော်ဒီအာဒါ auto invest ဆိုတာထွက်လာတာအားလုံးဝင်ပြေးသေးလို့ရှင်းနေတလားနလားအော်ရရှိအောင်နော်အဲ့လောက်ပဲရှိအောင်မင်းအသစ်တစ် feature စီတစ်ခုပေါ့နော်ဒီ auto investment ဆိုတဲ့ဟာလေးထွက်လာပါတယ်အဲ့အကြောင်းလေးကိုကျွန်တော်ပြောပြပြီးတော့ဖြစ်ပါတယ်ဟုတ်ဒီမှာဒီ auto invest ကဘာလောက်တာလဲပေါ့နော်ဘယ်ဒီကနေပြီးတော့ဘယ်လို strategy နဲ့အဲတို့လို့ investment လုပ်လို့ရလို့ဆိုတာဒါပဲဟာအကိုဟဲ့မမီရတော့ဆိုကြဟုတ်ခုပြန်ရအောင်အမ်ဒီ auto investment ဆိုတော့အဓိကတော့ကျွန်တော် dollar cost averaging ဆိုရယ်ပေါ့နော် TC လောက်တာ TC လောက်တဲ့ strategy ကိုအဓိကတော့နေအမ်သူကဒီထဲမှာဘာလောက်လို့ရမလဲဆိုရင်ကျွန်တော်တို့ဒီautomatically ပေါ့နော် deposit crypto in festival saving သူကဒီ auto investment မှာကျွန်တော်ဝင်လောက်လိုက်တယ်ဆိုတာနဲ့ကျွန်တော်တို့ဒီကိုဝယ်လိုက်တဲ့ကိုလောက်ထားတဲ့ auto investment လောက်ထားတဲ့ crypto ကတခါတည်း festival saving နဲ့ကိုရောက်တော့မယ်ပြီးတော့ BNB vault ကိုရောက်တော့မယ်ပေါ့နော်အဲ့တော့မှာသူက daily နေ့စဉ်ရောက်တာလည်းရှိနေ့စဉ်လုပ်လို့ရမယ်ပြီးတော့ weekly ဝင်လို့ရမယ်ဟို bi weekly ဆိုတော့ကျွန်တော်နှစ်ပတ်တခါပေါ့နော်နောက် monthly ပေါ့နော်တစ်လခါအဲ့လိုဝင်လို့ရပါတယ်ဟုတ်ပြီပြီးတော့ဒီ features ကတော့ဘာကောင်းလဲဆိုတော့ကျွန်တော်ဒီ volatile market volatile correlation ပေါ့နော်ဒီကက market ကအတက်ကြအရန်ကျန်းနေတာကိုကျွန်တော်တို့ဟို train ထူဒီတာတော်မျိုးဖြစ်တယ်ပေါ့နော်ဒီဟာကိုသုံးနေအဖြစ်ပြီးတော့ကျွန်တော်တို့ဒီဟာကျွန်တော် profit ဒီဘောပေါ့နော်ကျွန်တော်ဒီအချိန်ဘယ်လိုပြောမလဲ timing တစ်ခုနဲ့ကိုယ့်ရဲ့ portfolio ကိုတည်ဆောက်ရတတ်ဖြစ်တယ်ပေါ့နော်ဟုတ်ပြီအခုကျွန်တော်တို့ auto invest မှာကျွန်တော်အခု cryptocurrency ကျွန်တော်တို့10ခုဝယ်ခွင့်ပေးထားတယ်အခု10ခုဝယ်လို့ရပြီပေါ့နော်10မျိုးဝယ်လို့ရပြီဒီမှာဆိုရင် BUSD နဲ့ PM USDT နဲ့ BUSD ရှိမယ် passport wallet ဟုတ်ကဲ့ပို့ဝင်တဲ့ကျွန်တော် flexible saving balance ပေါ့နော်တောင်းဟုတ်နောက်ထပ် dollar cost average DC ဥပမာပြပေးရအောင်ဘယ်လိုလုပ်လို့ရလဲဟုတ် first of January ဒီမှာဆိုရင်ကျွန်တော် Alice နဲ့ကျွန်တော် BOB ဆိုတဲ့ bot တွေနှစ်ယောက်ပါပေါ့နော်ကျွန်တော်ဒီ Bitcoin ကိုကျွန်တော် auto plus ဆန်လုတ်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီဘော့က one of basis နဲ့ပေါင်းတယ်အောက်ခဏလေး one of basis one is to the dc is to the အခု one of basis ကဘယ်လိုမျိုးလဲ one of basis ဆိုတာတစ်ချိန်တည်းဝင်လိုက်တာပြောတာဟောသောင်းပတ်စံဘလားခင်ဗျဒီမှာပြထားဆို13400ဘူးတစ်ချိန်တည်းဝင်လိုက်တာနောက်တစ်ကောင်က alice ကauto invest တုံးတယ်ရှင်းပြချင်တာအဲ့နှစ်ယောက်ဘယ်လောက်กว่าလဲဆိုဒီမှာဆိုရင်ကျွန်တော်တို့ BOB နဲ့ကျွန်တော်တို့ Alice နဲ့ရောက်တော့ကျွန်တော်တို့ဒီစပြီးပါ invest လုပ်မယ်ပေါ့နော်အဲ့မှာဆိုရင်ကျွန်တော်တို့ဒီမှာ Toby ကကျွန်တော်တို့ဒီတစ်ခါလေသူ့စီမှာရှိရပတ်စံပေါ့နော်ဥပမာဒေါ်လာ1000ရှိရဆို1000ဘိုးလုံးတစ်ခါလေသူ့စီမှာလည်းပတ်စံတိုင်းလေဒီမှာပေါ့နော်ဒေါ်လာ5000ဘိုးကောင်ကောက်ရတယ်ဒီတစ်ခါလေသူ့စီမှာရှိနေတယ်အဲ့ဒါက BOB ဝင်တဲ့ပြည်နော်ဟုတ်ပြီကျွန်တော် Alice ကကျွန်တော်ဘာကိုတောင်းလို့လဲဆိုတော့ DC strategy ကိုတောင်းတော့Alice က DC strategy ကိုတောင်းပြီးဝယ်တယ်ပေါ့နော် DC ဆိုတာကျွန်တော်ဒီပေါ့နော်ကိုကအမြင့်မှာဝယ်ထားတယ်ကိုယ့်ရဲ့ portfolio ရဲ့30% ဝယ်ထားတယ်ဆိုရင်နောက်ထပ်ကြာတိုင်းကြာရင်ဆက်ဝယ်သွားအောင်ပြောနေတာပါအဲ့ဒါ DC ပေါ့နော် dollar cost averaging strategy ပေါ့ဟုတ်ပြီဒီမှာဆိုရင်ဘယ်သူကဘယ်သူရဲ့ strategy ကပို့ပြီးတော့ဟိုအကျိုးရှိမလဲပေါ့နော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်တို့ဒီပထမပေဘက်ကပုံမှန်ပြထားတာကျွန်တော်ဇန်နဝါရီလရက်နေ့မှာကျွန်တော်တို့ဘော့ကဒေါ်လာ13400ဘူးပြီးပြက်ကွန်ဖွင့်လိုက်တယ်။ဒီကောင်ကတော့ဒီ address ကပေါ့နော်။သူကဘစ်ကွိုင်းဟိုးတဲ့သူကဒေါ်လာ900ဘူးတစ်ပတ်ခါပေါ့နော်။တစ်ပတ်ကိုဒေါ်လာ900ဘူးစီဝယ်တယ်လေ။ဒေါ်လာ9500ဘူးအထိဖွင့်တယ်ပေါ့နော်။ဟုတ်တယ်အဲ့လိုမျိုးဝယ်ပါတယ်ဒီမှာတော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီမှာဇန်နဝါရီလရက်နေ့မှာ0.03 cent ပေါ့နော်ဒါကဒေါ်လာ300ဘူးဝယ်တယ်
ဒီမှာဆိုရင် 0.0373 ရရပါတော့ဟုတ်ပြီနော်ဇန်နဝါရီ10ရက်နေ့မှာဆိုရင် 0.033 ဝယ်ပြီးသွားပြီအာဒါကဒေါ်လာ1000ဘူးပေါ့နော်အဲ့တော့1000ဘူးအော်1000ဘူးဝယ်သွားအော် sorry အာတပတ်ကို500ဝယ်တယ်ဒီ cost ကဒေါ်လာ1000ဖြစ်သွားပါတော့အဲ့လိုပဲကျွန်တော်15ရက်နေ့မှာဘယ်လောက်ဆိုပြောဝယ်တယ်ဝယ်နေကျွန်တော်မေးဒီပေါ့နော်မေးဒီဝယ်နောက်ဆုံးတိုတယ်က9500ဘူးပေါ့နော်ကျွန်တော်တို့ဒီမှာ1BNB ရပြီပေါ့နော်9500ဘူးကျွန်တော်ဒီတိုင်းဝယ်သွားရင်းနေကျွန်တော်1BNB ဟာအဲ့ဒါပင်နေပတ်အရှိမယ်တော့မသိဘူး900ဆို910ကဆိုရင်5000ခါ20မရှိဘူး19ကဝယ်ပြီးရခါ19ကရှိရခါမှာကျွန်တော်တို့ဒီ Alice က Bitcoin တစ်ခုရသွားပြီပေါ့ဟုတ်တယ်ဒါကြားရစေက9500ပဲရှိဒါမဲ့ဒီမှာဆိုရင် तू က Alice ကကုန်သွားတာ9500ပဲကုန်နေဒီဘက်က BOB ကကျွန်တော်တို့ဒီမှာအာတော့1 Bitcoin ကိုပဲကျွန်တော်တို့13400တောင်းလိုက်ရတယ်ဒေါ်လာကိုပေါ့နော်အဲ့အာဒီနှစ်ခုရဲ့ quarter ချက်ပါအာ Alice တုံးသွားတာကျွန်တော်တို့အခုကြောပြရဲကျွန်တော်တို့ DCA method အဲauto investment ပေါ့နော် auto investment ကိုတုံးတယ်ဒီဘက် BOB ကတော့တစ်ခါရဲ့ဝင်တယ်ပေါ့နော်ဟုတ်ပြီအဲ့သူရှင်းပြချင်တာအဓိကတစ်ခါရဲ့ဝင်မလားသူ auto invest feature တုံးပြီးတော့တစ်ပတ် 900 နဲ့ရေရှည်ဝင်မလားပေါ့အဲ့ဒါအဓိကသူကပြချင်တယ် okay ဒီ slide ကအဲ့ဒါတော့ပြီးသွားပြီဒီဟာကသူကပြောချင်တာလဲဆိုတော့ dollar cost averaging example okay နောက်ထပ် example တစ်ခုအော် okay ဒီမှာပြောလဲဆိုတော့ဒီ3နှစ်ကို 10BUSD weekly ပေါ့နော်အပတ်တိုင်းဝယ်သွားတဲ့ plan tier 1 2 3ဆိုတော့ကျွန်တော်ရှင်းပြသလိုပဲဒီ current tier structure ရှိတယ်ပြီးရင်ဒီဟာနဲ့တွားပြီးတော့ကိုကဒါတွေက history เนาะအခုဒီကျွန်တော်ဒီ example တွေအကုန်လုံး history ကိုပဲပြောလို့ရတယ်အဲ့တော့ဒီနေ့ကစပြီးတော့ဝယ်မယ်ဆိုရင်ဒီလိုမျိုးရမလားဆိုရင်မေးခွန်းကတကယ်တမ်းတော့အဲ question မဖြစ်နေတော့မယ်အဲ့တော့သူအဲ့ဟာကိုတော့ short history မှာ2019ကနေ2020နေ့ okay သူက future တော့နည်းနည်းပါတယ်3ရက်3နှစ်ဝယ်သွားမှာဆိုရင်အာတက်တာဒါဆိုရင် तू က0ကိုအော်မို့2020 future နည်းမပါဘူးပဲ sorry 2020နေ့တာဒါပြီးသွားတယ်တရက်နေ့ဆိုပြီးသွားတာဒါ history ပဲရှိတော့မယ်အာအဲ့ဒါကိုဝယ်မယ်ဆိုရင်ဒါဒီလောက်ကြမယ်ကိုရှိမှာ BTC ဘယ်လောက်ရသွားမလဲဆိုတော့ 0.14 ရမယ်ဒါအဲ့ဒါ तू အရင်နဲ့ပြန်တွက်မယ်ဆိုရင်ဘယ်လောက်အမြဲရမလဲဆိုတော့ဆိုတော့ဒီ born alice နဲ့လို့ example နဲ့တူတူပဲနည်းနည်းလေးကဏ္ဍလေးပို့ရှော့အောင်သူကရှော့နှစ်ကြကြာနဲ့တွက်ပြတာဘာလို့ r1 ကပုံများအောင်ဆိုတော့ပို့ရေးရှည်လောက်သွားနိုင်လေကောင်းလေပဲဒီ auto invest က dollar cost averaging ဆိုရဲဒီp နေ့တိုင်းပုံမှန်ဝယ်သွားတယ်ဆိုတော့ကိုကလာပြီးတော့လုတ်เสียမလို့ပဲ ਨੇ အဓိကတော့ binance ကိုတာဝန်ပေးလိုက်တာပေါ့အဲ့တော့ငါတွက်ဝယ်ပြီးအပတ်တိုင်းတစ်ပတ်ကိုနည်းနည်းစီ10လားဒါပေါ့တစ်ပတ်ကို100လားအဲ့လိုဝယ်သွားတယ်ဟုတ်အဓိကပြချင်စောစောနဲ့တူတူပဲတရားပါမတူစကြောလိုက်မနော်အာဒီတရားလေးရှင်းပြလိုက်ရအောင်โอเคပထမဆုံးနေတော့ဒီ auto invest ကိုဘယ်လိုလုပ်မလဲပေါ့နော်ကျွန်တော်တို့ binance app နဲ့ဘယ်လိုတောင်းမလဲဘယ်လိုလုပ်မလဲဆိုတော့ share ပြပေးမယ်ဒီမှာဆိုရင်ကျွန်တော်တို့ဒီ binance app ထဲမှာပေါ့နော်ကျွန်တော်တို့ဒါကအကူဒါ binance app ကနေမဟုတ်တော့ဘူးနော်ဒါကချက်ချင်း auto investment ထဲရောက်သွားတယ်ဟုတ်တယ်ဟုတ်တယ် auto invest ဒီမှာဆိုရင်ကျွန်တော်တို့ပထမဆုံးဒီဟုတ်auto investment ကိုဝင်တဲ့အခါမှာကျွန်တော်တို့ပထမဆုံးကိုဝယ်ခြင်းနဲ့ cryptocurrency ကိုဝယ်ယူရင်းမယ်ပေါ့နော်ကျွန်တော်ခုနကကျွန်တော်ပြောပြခဲ့တဲ့အချိန်မှာကျွန်တော်အခု binance auto investment ကို crypto share ကို send လို့ယူလို့ရတယ်crypto share လို့ယူရေးချေပြီးဝယ်လို့ရတယ်ပေါ့နော်ပထမဆုံးအဲ့အရာယူမယ်ယူပြီးတော့ကျွန်တော်တို့နောက်ထပ် auto investment schedule ပေါ့နော် schedule လုပ်မယ်ဥပမာပေါ့ကျွန်တော်တို့နေ့တိုင်းဟိုကျွန်တော်ည5နာရီတိုင်းဟိုဝယ်မယ်ပေါ့နော် BTC BTC ကိုကျွန်တော်100ဒေါ်လာဝယ်မယ်ပေါ့နော်အဲ့ဒါကပဏလဝယ်မယ်ဆိုပြီးတော့အဲ့လိုရွေးလို့ရတယ်အဲ့ဒါ schedule လုပ်တယ်လို့ခေါ်တယ်ပေါ့နော်အဲ့လိုလုပ်ရမယ်ပြီးကြရင်ကျွန်တော်တို့ platform မှာ UN တွေ့ပိုင်းပေါ့နော်ကျွန်တော်ခုနပြောရတဲ့အတိုင်းကျွန်တော် amount ကိုကတစ်ခါဝင်ဘယ်လောက်ဝင်မလဲပြီးကြတော့ဘယ်လောက်ဘူးဝင်မလဲပေါ့နော်ဘယ်လောက်ဘူးဆိုတာ total ကိုပြောရအောင်ပေါ့နော်ဟုတ်ပြီအဲ့ဒါကိုရွေးမယ်ပြီးကြရင်ကျွန်တော်တို့နောက်ထပ် advance ပေါ့နော်ဒါရွေးဝယ်ဖို့ကကျွန်တော်တို့စီမံပတ်စံစီမံရမှာပေါ့နော်အဲ့တော့ပတ်စံတော့အရင်ထည့်ဟုတ်ကျွန်တော်တို့ဒီ auto investment ကပယ်ထည့်ရနေပြီးတော့ stake coin ကိုပယ် wallet ထည့်ရနေတုံးနေကျွန်တော်တို့ဒီမှာ spot wallet ပေါ့နော်ကိုယ်စီမှာ spot wallet ထဲမှာကျွန်တော်တို့ဒီ stable coin ထည့်ထားရမယ်ဒီ auto investment မှာဝင်ပါဖို့အတွက်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ကိုက spot wallet ထဲမှာမရှိဘူး
ดูก็จังหวะที่เวบีดาขึ้นตัวตะคายจังหวะโฟลเซเวอร์เซฟวิ่งเนี่ยก้าวเนี่ยมาแท้ท้าเลยป่ะเนาะไอ้สุดเลยย่าเลยจังหวะโฟลเซเวอร์เซฟวิ่งเนี่ยก้าวเนี่ยนี่ย้ายเวทอ่าทุบๆอยู่เวทัวร์ไปเนี่ยป่ะเนาะโอเคดีกว่ามาตัวนี้แอสเซมบัสเซ็นแคมป์ป่ะเนาะแอสเซมบัสเซ็นแคมป์ส่วนจังหวะโฟมแมนย่าโฟมแมนเวงเวงรูปย้อมเนาะแกโฟมแมนเวงเวงก็บลาวย่าหนึ่งเลยส่วนจังหวะนี้ป่ะอ่าดูก็จังหวะที่เวบีดาขึ
အန်းနေတဲ့ကိုတစ်ခါကောက်ထည့်ပေးပြီးအတိုးကြီးအဲ့ဒါကြီးကထပ်ပေးအောင်ပါဆိုတော့လုံးဝအလန်းပေါ့အလန်းစင်တာအဲ့မဲ့နေတိုင်းနေတိုင်းကိုရီလို5မိနစ်တခါဘိုင်းနေဆဲဝင်ကြည့်နေလူတွေတော့မလိုပါဘူးကော့တယ်ဟုတ်တယ်ကျွန်တော်ကတော့မလိုဘူးပေါ့ကျွန်တော်က5မိနစ်တောင်မထားဘူးကြာနေသေးတော့အဲဒါကိုကြည့်တော့တောက်လျှောက်ကိုကြည့်နေတာအဲ့ဒါတော့ကိစ္စမရှိအဲ့တော့ဘောဒီတွေအတွက်တော်တော်ကောင်းတယ်ဟုတ်တယ်ဟုတ်တယ်လုံးဝအချိန်မပေးနိုင်တဲ့လူတွေပေါ့နော်ပတ်စံလေးမျိုးများရှိတယ်ပေါ့နော်ပတ်စံမျိုးများရှိတဲ့လူတွေအတွက်ဆိုရင်အာကိုကဘလောက်ဖိုးဝင်မဲအချိန်တစ်ခုတက်မှတ်ပြီပေါ့နော်နေတိုင်းအဲ့လောက်ဝင်သွားလိမ့်မယ်ပြီးသွားရင်ကျွန်တော်တို့ APY ပေါ့အာ sorry အာ plus 7 saving နဲ့ကိုပူဝင်ထားသမျှအဲ့လောက်ပြောက်ပါအမှအတိုးတွေကအကုန်လုံးပေးနေမယ်ပေါ့နော်ဟုတ်တယ်ဆိုးပြန်တော့လေဟုတ်တယ်အဲ့လိုမျိုးအဲ့လိုမျိုးဟုတ်တယ်အဲ့ဆိုရင်ကျွန်တော်တို့ဒါက passive income ရမယ်ပုံစံပေါ့နော်ကျွန်တော်တို့ဝယ်ထားသမျှ crypto တွေကိုအဲဒီ auto invest ကနေဝယ်သမျှ crypto တွေကို passive saving နဲ့ကိုရောက်သွားမယ်ရောက်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ passive saving နဲ့က APY အတိုင်းကျွန်တော်တို့အတိုးရမယ်ပေါ့နော်အတိုးရပြီးဆိုရင်ကျွန်တော်တို့ passive saving ဖြစ်တဲ့အတွက်ကျွန်တော်တို့ခုနကကိုဖီလစ်ပေါ်သွားသလိုပဲကျွန်တော်အဲအဲ့ထဲမှာရှိတဲ့ crypto ကိုကျွန်တော်တို့ဟိုကြိုက်တဲ့အချိန်မှာကြိုက်တဲ့ကြိုက်တယ်လို့ထုတ်လို့ရတယ်အဲဒါပေမဲ့ redemption က2မျိုးတော့ရှိတယ်ပေါ့နော်ကျွန်တော်တို့ first redemption ရဲ့normal la stable oh sorry first redemption normal ထင်တယ်ဟုတ်တယ်ဟုတ်ဟုတ်အဲ့အဲ့မှာကျွန်တော်တို့ first redemption ဆိုရင်ကျွန်တော်တို့ချက်ချင်းထုတ်လို့ရတယ်ဒါပေမဲ့အဲထုတ်တဲ့နေ့အတွက်တိုးမရဘူးပေါ့နော်normal ဆိုရင်တော့ကျွန်တော်တို့တစ်ရက်လား24 hour လား48 hour လားမသိဘူးစောင့်ရတယ်အဲ့အပြီးမှကျွန်တော်တို့ထွက်လာတယ်ပေါ့နော်ဒီ flag ကိုပြန်ပြကျွန်တော်ပြပေးမယ်ဟာပြောတယ်မမြင်ပါဆိုလို့လေလူလူတိတိမမြင်ပါဆိုလို့ဘာကြီးပြဘာကြီးပြောနေရလဲဆိုတာโอเคကျွန်တော် and wallet ထဲကိုသွားလို့ရှိရင်ကိုကပြန် flexible တော့ flexible ပါဒါပေမဲ့ပြန်ထုတ်တဲ့အခါမှာကိုမှာ choice ရှိတယ်နော်ဆိုတော့အခုကျွန်တော်ဒီမှာ example အရာဆိုရင် BNB 1 BNB လောက်ထည့်ထားရှိတယ်ဆိုတော့ဒီမှာကျွန်တော်ထုတ်တော့မယ်ဆိုရင် redeem ဆိုတာလေးကိုနှိမ့်လိုက် redeem နေတယ်မှာ choice နှစ်ခုပေါ်လာတယ် or standard normal more standard first redemption standard redemption ရှိတယ်ဆိုတော့ standard ကိုနှိမ့်လိုက်မယ်ဆိုရင်သူကဘာပြောတာလဲ net ဖြင့်တဲ့28နာရီ18နာရီကျောင်းဟော28ရက်နေ့18နာရီကျောင်းမှာရမှာတဲ့စောင့်ရမယ်ပေါ့နော်ဒါပေမဲ့ကောင်းတာဘာဖြစ်လဲအတိုးတရက်စာရအောင်မယ်ဒါအခုဒါကိုနှိမ့်လိုက်မယ်ဆိုရင်တော့ကျွန်တော်ချက်ချင်းရတယ်ဒီနေ့စာအတိုးမရတော့ဘူးဒါအဲ့ဒါကိုပြောတာအဲ့ဒါကိုဟိုက empirical ရှင်းပြမြန်နော်ဒါဒီပိုင်းလေး okay as a pilot လာနောက်တစ် slide သွားရမလားဟုတ်ကောဒီ slide တော့ပြီးသွားပြီ okay as slideအော်ဒါပြတာတော့ဒါဟွာ auto invest ကိုအော်ဝိုင်းဟောနာဟွာ application မှာကြည့်ရတာပေါ့နော်ဘယ်လိုလုပ်ရမလဲဟောဗီဒီယိုလေးပဲဗီဒီယိုလေးမိုက်တယ်โอเคအဲ့လိုလေးထက်အချိန်အမောင်းလေးထက်အချိန်လေးထက်ပြီးရင်အော်ဒီမှာဖွင့်လိုက်ရင်ဒီမှာ flexible saving နဲ့ auto time ပြီးတော့ထည့်သွား plan schedule successful လေးဆိုပြီးသွားပြီဝိုင်းမိုက်နေရောဟောဒါပဲဒါလေးပဲလုပ်ပြရတယ်ဒါကြလုံးမပြအောင်โอเคမရလုံးမရဘူးတခုပဲပါဖုန်းပဲပါကျွန်တော် create သွားမယ်ဖုန်းပဲပါ create plan ကိုနှိပ်မယ်အာဒီမှာ amount လေးထည့်မယ်ထည့်ပြီးသွားရင်အာโอเค am flexible confirm โอเค help me โอเคအမဟိုကျွန်တော်တခုလေးပြောပြရစီဒီရောအဲ့ဒါပြန်ရတာလို့ရရရရရမရဘူးထင်တယ်အခုနှိပ်လိုက်ရရရဒီများလေးဩ sorryတော်โอเคရမ်းရသွားပြီဟုတ်ဟောရရဟောအဲဒီမှာဆိုရင်ကျွန်တော်တို့ဒီမှာ AP ဒီမှာပေါ့နော်အတိုးနှုန်းကိုကျွန်တော်ကြည့်လို့ရ ROI ပေါ့နော်အ
ဟာဒီမှာဒီမှာဟာဟိုပါလားဒီတုံးတုံးကြီးဟိုပါဖြစ်တာပေါ့နော်ဟုတ်တယ်အဲ့ဒါဒီတုံးကတကယ်ဒီလိုကြီးကြမှာလားပေါ့နော်ငါတို့ဒီ autonomous ဆန်နေမှာလောက်တယ်အဲ့အတုံးကဒီလောက်တော့များလားပေါ့နော်တကယ်တော့အဲ့ဟာလွန်ခဲ့တဲ့3နှစ်နဲ့ရှင်ပြီးတော့သူကတွက်ထားပေါ့နော်2018ကနေရောအခု2020ပြည့်သူကတွက်ပြထားတဲ့ခါမှာအာပုံမှန်နောက်ကျွန်တော်တို့ကအခု auto investment လောက်တာကျွန်တော် future အတွက်ပဲလောက်တာကျွန်တော် 2020 ကနေတော့ 2025 အထိဒါမှမဟုတ် 2030 အထိတိုက်လို့အတွက်စီစဉ်ပြီးတော့လောက်တာဖြစ်တဲ့အတွက်ကျွန်တော်ဒီ ROI က history ကနေယူထားတဲ့ ROI ဖြစ်တဲ့အတွက်ဒါကိုမှန်ကန်ကြောင်းကျွန်တော်တို့ဟိုအမခံလို့မရပါဘူးဒီတိုင်းဖြစ်ချင်မှလည်းဖြစ်မယ်အဲအာဒီလည်းများရင်များမယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်အနာဂတ်ကိုကျွန်တော်ကြိုးမမြင်နိုင်တဲ့ဘာမှပြောလို့မရဘူးဟုတ်ကဲ့ပါဟုတ်တယ်ဟုတ်တယ်အအရေးကြီးတယ်ဘာဆိုတချို့ပိုဆိုတာတချို့ကထင်တာဟာဘိုင်းနက်စ်ကပေးနေရလားအဲ့အဲ့ဒီ interest တွေပေါ့နော်အဲ့လိုမေးပို့ဆိုရဲဘာလို့ဘိုင်းနက်စ်ကပေးရလုံးဝမဟုတ်ဘူးတော်တော်မှားမှာဆိုလို့လေဘိုင်းနက်စ်ကပေးရဆိုရင်ဒါဘိုင်းနက်စ်က site ပေးရတယ်လို့ဖြစ်နေဗျာကျွန်တော်ပြောတဲ့သဘောတရားရအဲ့ဒါလုံးဝမဟုတ်ပါဘူးကိုကကိုကတဖြည်းဖြည်းချင်းထည့်သွားလို့ကိုအတိုးရတဲ့သဘောကိုကနဲ့ကိုပဲအားလုံးကရှာသွားတာဘိုင်းနက်စ်ကဘာမှလုပ်ပေးစရာမလိုအဲ့လိုစဉ်းစားရင်ပို့ပြီးတော့ secure ဖြစ်တယ်ပေါ့ဒါအိစားထွက်တော့မှဆိုရင်တချို့ကဘိုင်းနက်စ်က scam ပြီးပြီးတော့မှထင်တယ်ဘာလို့ဆိုအတိုးအများကြီးပေးပြီးတော့မှဂျင်ညာနေပြီဆိုတော့အဲ့လိုထင်သွားတာเนาะအဲ့လိုမဟုတ်ပါဘူးအဲ့လိုမဟုတ်ပါဘူးခင်ဗျအဲ့ဒါလေးရှင်းတယ်ဒီမှာပေါ့နော်တကယ်တမ်းဘိုင်းနက်စ်ကပေးတာကျွန်တော်ဒီ flexible saving တွေကိုထည့်တဲ့အခါရတဲ့အတိုးနှောင်းအားပဲကျွန်တော်တို့ပြန်ဆောင်ပေးတာဖြစ်ပါတယ်အခုဒီ auto investment ကဟိုပါပေါ့နော် strategy တစ်ခုသာဖြစ်တယ်ကိုကBitcoin ကိုဥပမာပေါ့နော် BNB ကိုဒေါ်လာ300နဲ့နေ့စဉ်ဝယ်သွားခြင်းဖြစ်ပေါ့နော်ဥပမာဒီနေ့ဒေါ်လာ3 sorry ဒေါ်လာ300နဲ့တော့ဖြစ်ပေါ့မင်းကျွန်တော်တို့နေ့တိုင်းဝယ်သွားခြင်းဖြစ်ပေါ့နော်ဘေးကကျွန်တော်ဒီနေ့က300ဖြစ်ပြီမယ်ကျွန်တော်မနက်ဖြန်က400ဖြစ်မယ်ကွာအဲ့လိုမျိုးပေါ့နော်နောက်တစ်ပတ်ကျရင်ကျွန်တော်တို့ဒေါ်လာ900ဖြစ်မယ်အဲ့လိုအချိန်မျိုးမှာကိုကဒေါ်လာ300နဲ့ဝယ်ခဲ့တဲ့ပတ်စံကဒေါ်လာ900ဖြစ်သွားတဲ့ခါကျရင်ကိုကမြတ်သွားပြီကွာအဲ့အဲ့အပေါ်မှာကိုမြတ်တဲ့ပုံကိုသူကဒီ ROI ဆိုတာသူကပြထားတာဖြစ်ပါတယ်။Binance ကပေးတာကျွန်တော် flexible saving တွေကိုထည့်ထားတဲ့ ROI ပဲပေးတာဖြစ်တယ်။ဒီ auto investment ဆိုတာကျွန်တော်တို့ဒီဟို DC strategy တစ်ခုတာဖြစ်တယ်ပေါ့နော်။ဟုတ်ကဲ့ပါ။ Okay. ဟုတ်တယ်။ Okay အဲ့ဒါဆိုရင်တော့ကျွန်တော် presentation ဒါလေးပဲသူတို့ပြင်ထားတာတော့ frequently asked question နဲ့အော်ဒီမှာနည်းနည်း frequently asked question ဆိုပြီးတော့သူတို့ပြင်ထားပေးရရှိသေးတယ်နော်။အဲ့ဒါလေးကျွန်တော်လည်းအတူတူဖတ်ကြည့်လိုက်အောင်။presentation လုံးမဲ့လူတွေမရှိဘူးဆိုတော့ကျွန်တော်တို့ပဲ call ဖတ်ကြတာပေါ့။ So calculated interest APY ဆိုတာပါလေ APY ဆိုတာကတော့တစ်နှစ်ဘယ်လောက်ရတယ်ဆိုတော့ APR နဲ့ APY ဆိုပြီးတော့နှစ်မျိုးရှိတယ် APR ကတို့ကပေးတဲ့အတိုး APY ဘယ်လိုတွက်လဲဆိုတော့အများဆုံးအဖြစ်ကတော့အဲ့အတိုးကိုနေ့တိုင်းပေးနေတယ်ဆိုပြီးတော့တွက်ပြီးတော့ဆိုတော့ compound interest လို့ခေါ်တယ်မြန်မာလိုတော့တိုးရင်းပေါင်းပေါ့နော်အတိုးနဲ့အရင်နဲ့ပေါင်းပေါင်းသွားတဲ့အခါမှာပို့ပြီးတော့များသွားတယ်ဆိုတော့အဲ့ဒါကို APY လို့ခေါ်တယ်ကျွန်တော်ကတော့ APR ကိုဆို APအာကိုပို့ပြီးတော့ကြည့်စီခြင်းလေဒါကတကယ်တမ်းပေးတဲ့အတိုးပေါ့နော် APY ကတော့တိုးရင်ပေါင်းထားဖြစ်တယ်လေအများဆုံးအဖြစ် APY ရဲ့နံပါတ်ကပုံများတယ်နော် APY ကဘာလဲတဲ့အမှန်လားပြောရင် APY ကဘာညာကုကဘလို့တွက်ရလဲပြောရတယ်ဒါပေမဲ့လွယ်ပါတယ် APY ရထားရင်တွက်ရခက်တယ် APR ဆိုရင်လွယ်လွယ်လေး APR ဆိုရင်ကိုယ့်ရဲ့ထည့်ထားတဲ့ပတ်စံကိုအဲ့ percentage နဲ့မြောက်365နဲ့စာလိုက်ရတာကိုတရက်ရမယ်ဟာထွက်လာတော့65ပဲအဓိကဟိုကလေအကိုဟိုက screen မှာ update ဆိုတာကြီးပေါ်နေလို့ဟုတ်တယ်အဲ့သူတို့ထည့်သွားတာဘာကြီးလည်းမသိဘူးဟောအဲ့တော့ update မသိဘူးထင်တာလေဒါ update လောက်အောင်မထင်နေတာအဟောင်း20အဟောင်းဖြစ်နေလို့ဖြစ်နေပြီဆိုတော့အားကြောင့်ကိုယ်ဟောမတော်ကျင်တော့တည်တည်ရေးလေရအောင်ကျွန်တော်တို့ဟိုကြည့်တယ်ဘာလဲဆိုတော့ am I eligible for Binance and အကောလုံးပါပဲ verification ပြီးသွားရင်လုပ်လို့ရပါပြီ Binance and ဆိုတော့ Binance ရင် Binance and လုပ်လို့ရပါတယ်ဘာအခုက verification မရှိရင်ဘာမှမသုံးလို့မရတော့ Binance account ရှိရယ် KYC အောင်နေဆိုရင်Binance and သုံးလို့ရ KYC ဘယ်လိုလုပ်အောင်လဲသိချင်ပြီးခဲ့တဲ့နှစ်ပတ်လောက်က Empirical ဝမ်မဘူးဟို crypto movement လုပ်တာเนาะအဲ့မှာ KYC ပါတယ်เนาะAmber ညက်လို့တာပါလဲမသိဘူးညက် KYC ကျွန်တော်က referral program ကြောင့်ကြောင့်ပြောတာဟုတ်တယ်เนาะအဲ့ live training တွေကိုလည်းပြန်ကြည့်လို့ရပါတယ်အဲ့ Facebook မှာရှိပါတယ်เนาะ risk တွေပါရှိလေတဲ့ time risk နဲ့ value risk time risk ကပါလဲဆိုတော့ lock လုပ်ရင်စောင့်ရတာဆိုတော့ကျွန်တော်ရှင်းပြသွားလေဒါရက်30ဆိုလို့ရှိရင်ရက်60ဆိုလို့ရှိရင်အဲ့ဒါကိုစောင့်ရအဲ့ဒါမျိုးရှိတယ်ပြီးလို့ရှိရင် value risk ကတော့ဒါကတော့ဈေးကျတာပေါ့နော်ဥပမာ BNB ကိုကတော့ထည့်ထားတယ်ချော်အောင်နဲ့ဝယ်ပြီးတော့ထည့်ထားတယ်အခုချိန်လောက်ဆိုရင်တော့တဝက်လောက်ပြောင်းတယ်အဲ့လိုမျိုးပေါ့အဲ့ဒါကိုပြောတာ value risk ဆိုတာဒါပေမဲ့ကြောက်လို့ဆိုပြီးတော့မကြောက်ပါနဲ့နော်ဆက်ပြီးတော့ gain ထားလို့ရပါသေးတယ် BNB ကကြောက်စရာ gain မဟုတ်ပါဘူးကျွန်တော်ဥပမာအနေနဲ့ပြောပြတာ
which assets are supported ဘယ်ဟာတွေပါဘယ်ဟာတွေရလဲအမှန်တကယ်ဆို coin တိုင်းမရဘူးအဲ့ဒါတော့သိထားရမယ်ဘာလို့ဆိုကျွန်တော်ဆိုရင်တချို့ coin တွေကျွန်တော်အသေးလေးအသေးလေးရှောက်ဝဲကြည့်ခြင်းနဲ့သွားထည့်ခြင်းနဲ့အဲ့ဒါတော့မရဘူးဒါပေမဲ့130ကျော်ရရဲဆိုတော့ကိုရွေးတဲ့ဟာရဖို့တော့များတယ်ပေါ့နော်ကိုကတက်တက်ကိုလုံးဝ coin အသေးသက်သက်လေးတွေအသေးလေးတွေသွားပြီးတော့မရွေးရင်တော့ရဖို့များတယ်130ဆိုတော့လေနေတော့မဟုတ်ပါဘူးအဲ့တော့တခြားအရင်းနဲ့ရှင်ရဲ့ Binance ကရဲ့ဘလို Binance and ကတော့ဘလို အလုံးလုံးလဲပေါ့ကျွန်တော်မြန်မာတွေတော့ရည်စရာကြီးပေါ့နော် 0.5% ရတယ်ဟာသူများတဲ့ကောင်းတယ်မြန်မာတွေက 5% နေ 10% နေနေလာတဲ့လူတွေလေဘန်အောင်ပါဆိုတော့တကယ်တော့တကယ်နိုင်ငံခြားမှာ zero interest ဆိုရှေ့ 0% interest ဆိုရှေ့ဘန်တွေပတ်သက်သွားထည့်တယ်ပတ်သက်အတိုးမရအောင် negative interest ဆိုရှေ့ဘန်တွေပတ်သက်သွားထည့်တာရယ်ပတ်သက်အချိန်ကုန်ပြီးပတ်သက်ညော့တယ်အဲ့တကယ်ကိုတကယ်ကိုကျွန်တော်ကြားလိုက်တဲ့အခါမှာမြန်မာတယောက်နေနေတကယ်ကိုအံ့ဩတယ် negative interest ဘာအဲ့ဒါဆိုငါဘာလို့ဘန်ထဲမှာပတ်စံသွားထည့်ထားတော့မှစဉ်းစားကြည့်ကိုယ်ကတက်တက်တောင်းတနေတာကွာနောက်တနေ့လောက်နေတော့သွားထုတ်လိုက်တော့900ပြင်ရအဲ့ negative interest အဲ့ဒါပြောဆိုတော့တကယ်ကိုစိုးတယ်အဲ့သူတို့နိုင်ငံသားကဘန်စနစ်တရားကိုရီလောက်ကိုရီလည်းကောင်းတယ်လို့ပြောလို့မရကိုရီက inflation ကဒါအကြီးရောโอเคไอ้ปะสันอาจารย์นี่อติจาပြောมั้ยဆိုရင်တော့နောက်ထပ် session တစ်ခုကြာသွားမှာဆိုတော့မပြောတော့ဘူးကျွန်တော်ပြောနေတာတော့ဟို negative interest rate ဆိုတာရှိတယ်အဲကြောင့် तू ကဒီသူ့ဟာကိုကောင်းတယ်လို့ပြောလို့ရတယ်เนาะမြန်မာ ਈ mindset နဲ့တော့ကြည့်ပြီးတော့မရည်နဲ့ပေါ့เนาะ 0.5 ကကောင်းတယ်လို့ပြောနေတာငါတို့ကရည်စရာကြီးဆိုသူတို့ရှိမှာအတိုးတွေကအဲ့လိုမျိုးနည်းနည်းလေးပေးရโอเคโอเค Q&A season ကိုရောက်ပါပြီကျွန်တော်ကြည့်လိုက်တော့ share မှာ16ခု share ထားရတော့ share ကတော့ဆင်ပြေသွားပြီ80ကနေကျွန်တော် 3 ရောက်ရွေးပြီးတော့စုပေးမှာဖြစ်ပါတယ် 5BUSD เนาะအခုမေကွန်အစီအစဉ်မှာနှစ်မျိုးရှိရเนาะ4ရောက်နဲ့3ရောက်4ရောက်ရွေးမှာကကျွန်တော်တို့မေးတဲ့လူတွေ4ရောက်10ရောက်ထဲကနေပြီး4ရောက်ပြန်ရွေးမှာလीအဲ့တော့ဝိုင်းပြီးတော့မေးရင်လीကျွန်တော်လည်းဘလို့ကိုယူလို့ယူရမှမသိဖြစ်သွားမှာဆိုလို့လीအခုကျွန်တော်တို့ Telegram ကနေပြီးတော့စကားပြောတာဆိုတော့လွှဲတယ် Telegram မှာကျွန်တော်ကချက် window ရှိရလေအဲ့တော့အဲ့ချက် window မှာကိုမေးခွန်းမေးတော့မယ်ဆိုရင်ကိုယ့်ရဲ့နာမည်လေးနဲ့ကိုယ့်ရဲ့မေးခွန်းလေးကိုရေးထားပါအဲ့ဒါကိုကျွန်တော်တို့ကဖတ်ပြီးတော့ဖြေပေးပါမယ်เนาะအဲ့ဒါဆိုရင်ညင်းတရားလည်းမရှိဘူးအရင်တက်တဲ့လူကအရင်ပဲအဲ10ရောက်မှာ cut off လုပ်မယ်ပြီးလို့ရှိရင်ဒီမှာเนาะအဲညင်းတရားလည်းမရှိအောင်တခါလေအကုန်လုံးထည့်ထားလိုက်မယ်ဒီမှာ10ရောက်မှာ cut off လုပ်မယ် cut off လုပ်ပြီးတော့ကျွန်တော် wheel လေးနဲ့အာကျွန်တော် wheel လေးနဲ့လေးရောက်ပြန်ရွေးပေးပါမယ်အခုကနေစပြီးတော့မေးလို့ရပါပြီ။ကို့နာမည်ရေးဖို့မမေးပါနဲ့။ကို့နာမည်ရေးဖို့မေးသွားရင်အခုနာမည်ရေးတယ်မလို့ဒီမှာအပေါ်မှာရှိပြီးသားရေ။ဆိုတော့မေးလို့ရတယ်နော်။ကို့နာမည်ရေးရတာမေးလို့ရတယ်။ဆိုမေးကုန်းထွက်လာရင်ကျွန်တော်ဖြေပေးပါမယ်။တီတီလေးပြတ်ထားလိုက်။ Okay ။မေးကုန်းစမေးလို့ရနေပြီနော်။ Binance account ချင်းချင်းလွှဲလို့ရတယ် wallet ပြီ။ Okay ဒါကမဆိုင်ဘူးနော်။အဲနဲ့ပတ်သက်တဲ့မေးကုန်းတွေကိုပဲရွေးမှာပါ။အဲ့နဲ့ပတ်သက်တဲ့မေးခွန်းတွေပဲရွေးမှာပါ။ဘာဖြစ်လို့ဆိုတော့တခြားမေးခွန်းတွေဆိုလို့ရှိရင်တခြားအချိန်မှာလည်းမေးလို့ရတယ်လေနော်။ဒီ group ကမေးခွန်းမေးဖို့ group ပဲဟာ။အာဟာ။ Okay မေးခွန်းလေးစောင့်နေပါတယ်။ဟာဖြေ။ဟဲ့ကျွန်တော်ဖြေပါမယ်လို့။ကျွန်တော်တိုင်းခံပြီးဖြေလို့ပေါ့။ Okay အဲ့ဆိုအစပိုင်းအပေါ်မှာမေးထားရရှိသေးတာ။ Okay အပေါ်မှာမေးထားရရှိရင်ဟိုမဖြစ်ဘူးเนาะမပါဘူး။ဒီအခုချိန်ကနေစပြီ။ Okay တယောက်လာပြီ။ညီကဖြေပေးအကွာဟိုဝီးလုတ်ပေးမယ်။မေးခွန်းညီတွေ့ပြီလားဟွာ။အကိုတော့တွေ့နေပြီ။တခုအစတွေ့ပြီ။ညီမေးခွန်းဖတ်ရတာအဆင်ပြေလား။ဟုတ်အဆင်ပြေဟုတ်ဟိုဟာ auto invest ကလည်း benefit ပဲချိန်မှာဝယ်မယ်ဆိုပြီးလုပ်ထားတာဟုတ်ပါတယ်။အဲကျွန်တော်တို့ benefit ပဲချိန်ပဏာနာရီမှာကျွန်တော်တို့ဘလောက်ဟိုအာပဏာရဲ့ကြာထိဝယ်မယ်ဆိုပြီးတော့ကျွန်တော်လုပ်လို့ရပါတယ်။အဲ့လောက်ထိအသေးသေးတော့လုပ်သွားလို့ရပါတယ်။ဟုတ်ကဲ့ပါ။ကျွန်တော်တို့ဟိုဒုတိယတစ်ခုကကျွန်တော်တို့ flexible saving တွေကနေပြန်မထုတ်တတ်တော့ဘူးတဲ့။အာအဲ့ဒါကထုတ်လို့ရတယ်ကျွန်တော် redeem ဆိုတဲ့နေရာလေးရှိတယ်နော်။ဟို binance scan နေမှာပေါ့အဲ n wallet ထင်မှာကျွန်တော် redeem ဆိုတဲ့နေရာလေးရှိတယ်။အဲအဲ့ဒါနေပြီးတော့ကျွန်တော်တို့ပြန်ထုတ်လို့ရပါတယ်။အာမေးခွန်းမဟုတ်ဘူးနော်ကြော်လိုက်မယ်နော် saving ပြန်ရှင်းပြလို့ရဟုတ်ဟုတ်ဒါလည်းကြော်လိုက်ပါမယ်။ save အဲ့ဒါလည်းကြော်လိုက်အောင် PMB ဘောကလည်း PMB က launch pool မှာ stake ရင် launch တဲ့ token ရော PMB ရောရလာရပါတယ်။
ဟုတ်ကျွန်တော်သူက BNB ဘောမှာတော့ဒီအတိုးက3မျိုးလားမသိဘူးရရဟို lunch ဘူးကဟာလဲရ lunch ဘူးကဟာလဲရပေါ့နော်ပြီးတော့ကျွန်တော် BNB အတိုးဆိုပြီးတော့လဲជីတန်းညာတယ်နောက်ထပ်အာသာ intro ဆိုလာမျိုးအဲ့ဒါလေးတစ်ခုတော့ပါလေအဲ့ဟာတော့ပြုတော့မရသေးဘူးပေါ့နော် finance and APY auto investment တောင်းသိချင်ပါတယ်ကျွန်တော်ခုနကပြောပြပြီးပါပြီဟို live ပြန်ကြည့်လို့ရတယ်နော်ကျွန်တော် Facebook live ပြန်ကြည့်လို့ရတယ်လို့ Facebook မှာကျွန်တော်ပြောခဲ့တယ်ဟုတ်ပြီဆိုတော့ပါဘူးပြောချင်တာလည်းမသိဘူးကြောက်ကျွန်တော် finance and မှာကျွန်တော် APY မျိုးကိုကျွန်တော် coin တစ်ခုချင်းစီပေါ့နော် cryptocurrency တစ်ခုချင်းစီအတွက် APY ဘယ်လောက်ရှိရဲဆိုတာအကုန်လုံးကြံထားပြီးသားဖြစ်ပါတယ်อืมอ๋อ Devi staking and risk lady ป่าตัวอ่ะบ่อกลงฮัลโหลฮะอตันเปี่ยวว่ะฮัลโหลฮัลโหลจ่ายเปลี่ยนจ่ายไปเปลี่ยนจ่ายอะกูมาเปลี่ยนจ่ายอ่ะซะซะดิเมกุนผัดนี่ลงมาเนี่ยอตันเปี่ยวว่ะเออๆ Devi staking and risk lady จริงมั้ยเนี่ยအကောပြောပြပေးလို့အေးโอเคဒီဟာဘာလဲဆိုတော့သူ Binance ကguarantee မပါဘူးပေါ့နော်အဲ့တော့တကယ်ကိုကထားပါတော့ gate ကိုသွားပြီးတော့ DeFi staking မှာ stake လုပ်ထားရဆိုရင်သူ Binance ကဘာလုပ်တာလဲဆိုတော့ကိုယ့်ရဲ့ gate ကိုယူပြီးတော့တကယ် gate ကအဲ့ swap မှာသွားပြီးတော့ stake လုပ်ပေးတာဆိုတော့ Binance ကဂျားလူပေါ့နော်လုပ်ပေးတာဖြစ်တဲ့အတွက်တခုအများဖြစ်လို့ gate က hack ခံလိုက်ရလို့ gate exchange ပလုံသွားကြီး gate မရှိတော့ဘူး banking ဆိုရင်ကြီးမရှိတော့ဘူးဆိုရင်ကိုလည်းပြန်မရအောင်ဘာလို့ဒါ Binance ထဲမှာမဟုတ်ဘူး Binance အဲ့ဒါအောင်အမှမခံဘူး Binance အမှခံတာကတော့ flexible saving တို့အဲ့ဒါမျိုးအမှခံတာ DeFi staking တော့မပါဘူးဆိုတော့အဲ့ဒါလေးသတိထားမယ်အဲ့ risk ရှိတယ်ဆိုတော့အပြင်ကိုထွက်သွားတာဖြစ်တယ် Binance ရဲ့အပြင်ထွက်သွားတာဖြစ်တယ်အဲ့တော့ကိုမှရှိရဟာပလုံသွားနိုင်တယ်အဲ့လိုပြောချင်တာ Okay အဲ့ဆိုတော့နောက်ထပ်ဆောက်ထားလိုက်မယ်နော်ဟုတ်ပြီဟို saving ထဲမှာငွေစုရင် fee ပေးရတာဆိုတော့မပေးရဘူးကဒီ ring อ่ะကျွန်တော်ဟို cryptocurrency အဝယ်ရောင်းလောက်တာမဟုတ်တဲ့အတွက်ကျွန်တော်ဒီကပြီးတော့ကျွန်တော်တို့ဒီ Binance ဆိုတာကျွန်တော်တို့ဘယ်လိုပြောမလဲအာ centralized exchange တခုဖြစ်တဲ့အတွက်ပေါ့နော်ဒီထဲမှာလောက်တဲ့မြန်မာကျွန်တော်ပြီးပြရမှာမဟုတ်ဘူးဟို sorry cryptocurrency ရောင်းဝယ်လောက်တာအဲ့လိုပေါ့နော်အဲ့မှာလေ log ယူထားတာရမ်းမပြည့်ပဲ return လုပ်ရင် interest တွေမဟုတ်ပဲနဲ့အရင်းနဲ့ရပါနှုတ်လို့ရတယ်ဟာဥမာလေဟုတ်ပါတယ်အထည့်ထားရင်3ရက်လောက်ပဲထည့်ပြီး return ရင်99လောက်ပဲရပါတယ်ဟုတ်အဲ့ကိုအဲ့ဒါကြုံမှုတော့ကြုံမှုအဲ့ဒါအကိုရှင်းပြပေးမယ်အဲ့ဒါဘယ်လိုလဲဆိုတော့ဒီလိုခွာ तू ကတရားထည့်ထားတယ်3ရက်အတွက်တရားအတိုးကို तू က spot တွေကို तू ထည့်ပေးတာဟုတ် तू Binance ကဆိုတော့တရားကို log လုပ်ထားလိုက်တဲ့အတွက် तू ရတဲ့အတိုးကို तू flexible saving နဲ့အတိုးတွေထည့်သွားပေးတယ်ကိုကအဲ့ဒါကိုရက်30မဆောင်မင်းနဲ့ဥပမာပြောတာเนาะ30ထားပြီ30မဆောင်မင်း3ရက်ပြေးတယ်ပြီးတော့ထုတ်လဲထုတ်လိုက်ကော तू က spot တဲ့ကထဲထားပေးဟာတော့တော့ပြမယူတော့ဘူးအဲ့ကိုထားပါတော့ကိုအတိုးကိုက0.5ပေးလိုက်ပြီဆိုရင် तू အဲ့ပြန်တရားပင်ပေးရမယ့်အထက်ကနေပြီး0.5နှုတ်ထားလိုက်တာအဲ့တော့ကိုကရရဲ့လူက 99.5 ပဲရတယ်အဲ့တော့ကြည့်လိုက်ရင်တော့အာဒါ9ရဲ့အရင်းနေကနှုတ်တယ်လို့ထင်ရတယ်အမှန်အရင်းနေကနှုတ်လိုက်တာမဟုတ်ဘူးကိုပေးထားတဲ့အတိုးကိုပတ်ထားပြီးသားအဲ့ဒါကိုပြန်နှုတ်ပြီးမှပေးလိုက်တာဆိုတော့အရင်းကြတော့မဟုတ်ဘူးဒါပေမဲ့ဟုတ်တယ်ဟိုပြန်ရတာတော့ရောပါတယ်တကယ်တော့ကိုကဟိုပါပေါ့နော်ကိုရဲ့အတိုးက spot wallet ထဲမှာရောက်ပြီဟုတ်တယ်သတိမထားပြီဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဖြစ်သွားတာအဲ့လိုမျိုးဖြစ်သွားအဲ့ဒါဖြစ်နေကြပဲအဲ့လိုပဲဖြစ်မှာပဲထုတ်လိုက်တာဟုတ်ဟုတ်โอเค9ရောက်ရပြီနောက်ထပ်9ရောက်ကြံပါသေးရယ်ဆက်ပြီးတော့ဖတ်ပြီးဖြည့်ပေးပါအောင်ဟုတ် Luna ဟိုတဲ့ဘိုင်းမှာ state တာနဲ့ Terra station မှာ state လောက်တာက print ဟာပိုကောင်းတယ်ကျွန်တော် Terra station မှာသုံးမှုတော့ကျွန်တော်လည်းပေါ်ပြောတတ်ပါဘူးဗျာဟုတ်ကဲ့ပါအာ joy investment ဝယ်တင်းတနည်းပတ်လုံးလောက်သွားမယ်ဆိုတော့တနည်းပတ်နေတာဆိုတော့ joy investment က joy investment ကိုတနည်းပတ်လုံးလောက်သွားမယ်ဖြတ်ပတ်နေတာကျွန်တော်ဘယ်လိုပြောအောင်လဲ joy investment ဆိုတာကျွန်တော်ဈေးကိုခံမှန်းတဲ့အဲတစ်ခုပေါ့နော်ဈေးကိုခံမှန်းပြီးတော့လုပ်တဲ့ investment တစ်ခုဆိုတော့တနည်းပတ်လုံးနဲ့သူအချိန်နဲ့မဆိုင်ဘူးကျွန်တော်ဒီဈေးနဲ့ပဲဆိုင်တယ်ကိုတတ်မှတ်ထားတဲ့အချိန်မောနော်အချိန်မှာဈေးဘလောက်ရောက်နိုင်မရောက်နိုင်ဘူးဘူးဒီပြောတော့အများထွက်နိုင်မထွက်နိုင်ပါအဲ့လိုရှိမယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်အခုအဲ့အကြောင်းလေးတော့ပြောပြရုံကိုနေတော့ joint investment ကတော့ဘလိုလဲဆိုတော့ဈေးအတက်ဟုတ်တယ်ညီပြောသလိုပဲဈေးကိုခံမှန်းပြီးတော့အတိုးအများယူရဲ investment တခုပေါ့နော်တော့အတိုး50ရာခိုင်နှုန်းလောက်ထိရနိုင်တယ်ဒါပေမဲ့အဲ့50ရာခိုင်နှုန်းလောက်ဖြစ်ပြီဆိုရင်ဈေးကကိုမှန်းရတဲ့ဈေးကအဲ့အခုဈေးနဲ့အရန်ကတ်နေတော့မှားဖို့ကချန်စတာအများသွားတော်တနည်းပါလုံးလုပ်တယ်ဆိုတော့ကျွန်တော်ထင်သူစဉ်းစားနေတာကလေ we strategy လို့ခေါ်တယ်တချို့တွေကလေအဲ့ဒါတွေက option တို့ဟိုဟာတို့မှာလုပ်တယ်ဒ
ဒီ stock forest stock ဘက်ဒီမှာလုတ်တယ်အဲ့ဒါတွေကဘာလဲဆိုတော့ဟိုဘက်ခုကတ်လိုက်ဒီဘက်ကတ်လိုက်ကွာတင်မဟိုက USDT ထည့်ထားလိုက်ကိုကမှားသွားလို့ coin ဖြစ်သွားရင် coin နဲ့ပြန်ထည့်လိုက်ဆိုတော့အဲ့လိုမျိုးတောက်လျှောက်ရေရှည်လုတ်သွားရင်အမြတ်ထွက်နိုင်လားကျွန်တော်အမြင်ကတော့ရေရှည်လုတ်သွားရင်အမြတ်ထွက်နိုင်တယ်ဒါပေမဲ့အဲ့ဒါကိုယ့်ရဲ့တွက်ချက်မှုနဲ့ခွဲ scale ပေါ်မှာမူတည်လိမ့်မယ်ဒီ your investment ကြီးပဲမဟုတ်တော့ဘူးအဲ့တော့အဲ့ဒီနှစ်ခုသာမင်းများတတလောက်သွားနိုင်မယ်ဆိုရင်ဒါကလည်းအမြတ်ထွက်နိုင်တဲ့ဟာတခုအဲ့ wish strategy ဆိုတဲ့အကြောင်းကျွန်တော်ဗီဒီယိုတတလောက်ပေးမယ်ဟိုဖြစ်ရင်နေစိတ်ဝင်စားကြရင်အဲ့ဒါအဲ့ဟိုဟိုဘက်ဒီဘက်ထည့်ပြီးကစားသွားတာအဲ့အဲ့ joint investment မှာဟိုမှာ option လို့ခေါ်တယ် option ဒီမှာလောက်ကြတယ်ဖြစ်နိုင်ပါတယ်ဖြစ်နိုင်ပါဒါကိုကို scale တော့လိုရယ်ဟိုလိုမျိုးဘာမှမစဉ်းစားပဲတောင်းလို့လို့မရအဲ့တော့ joint investment ဆိုတော့အလိုမျိုးတော့အတူတူအတူများလောက်တာ scale လို့ scale လို့ဟုတ်တယ် trading နဲ့နည်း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 လေးစင်တယ်ဒါပေမဲ့တားရမမစင်ဘာလို့လဲသိချင်ပါတယ်ဘာလို့ဩ trading နဲ့ဆိုင်တဲ့ resort နည်းမယ်ပေါ့ကိုနော်ဟုတ်တယ် resort ဟုတ်တယ် resort နည်းရနော်ဒါဆိုတော့ဒါပေမဲ့ coin coin USDT ထည့်ပြီး coin ဝယ်တဲ့အခောက်ဆိုရင် risk များတယ်ဥမာကွာအခုလို့အခောက်မျိုးပေါ့နော်ကိုက USDT ထည့်ပြီးဘာ bitcoin က6000လောက်မှာကိုဖြတ်ခဲ့တယ်ဒါပေမဲ့6000အောက်ဝင်လဲရောက်လဲရောက်ကိုရှိတော့ bitcoin ကြီးပြန်ပေးတာဟုတ်အဲ့ bitcoin ကတောက်လျှောက်ဆင်းတာတောက်လျှောက်ဆင်းတော့ကိုကအဲ့မှာပတ်လန့်နိုင်တယ်ဒါပေမဲ့ attack ဆိုရင်လဲ तू ကသူကလေ attack အကြောက်ရောမှားပြီဆိုရင်အဲ့ joy investment ခံရတယ်ကွာဥပမာကိုကအခု3000ကွာကိုက bitcoin ကြီးသွားထည့်ထားတယ် bitcoin ကဥမာထားပါ4000မကျော်ဘူးလို့ကိုမှန်းထားတယ်bitcoin ကိုထည့်ထားတဲ့အချိန်မှာမှ4000မကတော့ပဲနဲ့ဥမာ6000တသိန်းနေလဲဖြစ်လဲဖြစ်ရောကိုကအဲ့ကိုယ့်ရဲ့ bitcoin တွေပဲ4000ဈေးနဲ့ရောင်းပြီးတော့ USDT တွေပိုက်ပြီးကျန်ခဲ့တာဆိုတော့ joint investment အတကုံယူရတဲ့အခါမှာတော်တော်ဆိုးတယ်အဲ့ market အတကုံယူပြီဆိုတာနဲ့အဲ့ကိုကငုတ်တုတ်ကျန်ခဲ့တဲ့ဟာကြီးပဲဆိုတော့ joint investment ပဲအချိန်မှာကောင်းလဲဆိုတော့ market ညင်နေတဲ့အချိန်ဘေးလိုက်ခဏသွားသွားနေတဲ့အချိန်မှာတော့ joint investment မှားတွေကတာတယ်โอเคအဲ့လိုရှိโอเคนอกจากเมมซับอ่ะ9ยอด3ยอดเจนอันนี้มาอันนี้มาท่าเลยแต่กวายเนี่ยตําโบอัตจะบอมูดีวีโตไปอ่ะล่ะอ่ะอันนี้มาก็เลยเราโหอโตไปอ่ะก็เรากวายเนี่ยตําโบอัตจะบอเราปูดีอ่ะหมดแล้วเราดีอันนี้มาละไอ้โตนี่แม่นๆอ่ะเราดีไบแอนซ์มาบ่เนาะครอสมาร์จิ้นมาร์จิ้นเทรดดิ้งสว่าชื่ออ่ะมาร์จิ้นเทรดดิ้งเนี่ยมาဒီ coin ကိုဒီ margin trading ရဲ့လူတွေကဘယ်လောက်ချီးမချီးပေါ့နော်ဘယ်လောက်ဘယ်လိုပြောရမလဲအော်ဘယ်လောက်ယူသုံးလဲချီးတော့ချီးနေလဲပေါ့မူတည်မလားမပြောဘူးအဲ့ချီးရလို့ပြောဟုတ်တယ်ချီးရလို့ပြောဒါပေမဲ့အဲ့ဒါကဟိုဘယ်လိုပြောမလဲအဲ့ဒါဒီပြောင်းနေတဲ့ rate တွေကိုဟိုပြောင်းနေတဲ့ rate တွေကိုတတ်မှတ်တဲ့အခါမှာသုံးတာတကယ်တမ်းကဒီမေးခွန်းဖြေမယ်ဆိုရင် no လို့ဖြေလို့ရတယ်ဘာဖြစ်လို့လဲဆိုတော့ဥမာကိုတို့စဉ်းစားမယ်ကွာ BNB တရာထည့်ထားတယ် BNB တရာထည့်ထားတယ်အတိုးက 10% ဆိုလို့ရှိရင်တိုးက 10% ပေးရဆိုလို့ရှိရင် BNB တနည်းပြင်130 BNB ရမှာပဲအဲ့ BNB က1000ဈေးပေါက်လဲ130ရမှာပဲအဲ့ BNB က30ဈေးပြန်သွားလဲ130ရမှာပဲကိုရမဲ့ဟာကိုထည့်ထားတဲ့ BNB အရေအတွက်နဲ့ပဲဆိုင်တယ် BNB ဈေးနဲ့ဘာမှမဆိုင်ဘူးကိုရဲ့นําโยไปจี้เสียหลูเลยกูบลาวอะเมาท์แท้ทาเลยกูเปอร์เซนเทจบลาวไปเลยไอ้ปอมาไปตั่วเสียหลูเลยดีกวนเนี่ยตัมโบก็แทบไปแล้วซินซ่าเสียไม่รู้หรอกกวนเนี่ยตัมโบอ่ะตรุไอ้เชนเรทดิอะบ่ดิอินเทรสเรทดิลงตรงอ่ะตัวตุซินซ่าทาเลยตรุกูเนี่ยไม่ใส่หรอกไอ้หลูเปล่าเลยอ่ะโอเคอะแล้วเดี๋ยวเรารอบคู่ถัดต่อเลยมั้ยเนาะครับนะคู่2รอบนอกแต่2รอบครับခုမှစတော့တဲ့သူတွေတွေ့တဲ့ကောအတိုးကချက်ချင်းရလာလားတဲ့ရက်ဆောင်ဝင်သေးလားတဲ့ဆဲရံပိုင်းလုပ်ပြီးမှတတ်မှတ်ထားတဲ့ range အတွင်းဝင်မှအတိုးပေးရလား beginner အနေနဲ့သိချင်ပါတယ်တဲ့အာခုမှစတော့သူတွေတွေ့ဟိုအရင်တော့သုံးတဲ့သူတွေတို့နောက်မှသုံးတဲ့သူတွေတွေ့တယ်လို့မရတာရတာမဆိုင်ဘူးနော်တို့ဒီအဓိကကျွန်တော်တို့ bias မှာ KYC အောင်ပြီးသွားပြီဆိုတာနဲ့အဲ bias မှာရှိသမျှဟာအကုန်သုံးလို့ရပါပြီဟမ်အတိုးဆိုတာလေအခုထည့်လိုက်အခုပေါ့နော် sorry ဟိုအခုထည့်လိုက်လေကျွန်တော်တို့နောက်ထပ်တနားကြီးကြာရင်တနားကြီးတော့အတိုးရလာပြီပေါ့နော်အဲ့လိုပါ IS မှာပေါ့နော်ဟောအဲ့အဲ့အနေအားကိုတခုတော့ဖြစ်ပြောခြင်းတယ်အဲ့တနားကြီးအတွင်းရတာညီဟိုဟာလေဟုတ်ကဲ့ liquid swap ဖြစ်မယ်ဟုတ်တယ်နော် liquid swap ကနိုင်နေပေးတာဟုတ်ဟုတ် liquid liquidity ကနိုင်နေပေး flexible saving တို့အဲ့ saving တွေကရက်နဲ့တွက်တာဆိုတော့တရက်24နာရီအပြည့်ရှိမှရတာ
ဒီနေ့ထည့်ရင်ဒီနေ့မဒီနေ့ညမှာလည်းမရသေးဘူးသူကဖြတ်တာက UTC 00နဲ့ဖြတ်တာဟုတ်အဲ့တော့ကိုကဒီနေ့ထည့်လိုက်ရင် UTC 00ကမနေ့ပြန်မှာစတော့မနေ့ပြန်ကြီးစောင့်ရတယ်ပြီးမနေ့ပြန်လည်းမရသေးဘူးအဲ့မနေ့ပြန်ကြီးကုန်အောင်စောင့်ရသေးတော့ဟုတ်24နာရီကနေ48နာရီအတွင်းစောင့်ရတယ်အတိုးစပထမဆုံးချိန်မြင်ရဖို့အဲ့ဒါ flexible ဆိုမှန်တယ်ဆိုတော့နိုင်ဆိုတဲ့ဟာကလည်းမှန်တယ်ဒါပေမဲ့အဲ့ဒါဟိုကဖြစ်မယ် liquidity ဖြစ်မယ် liquidity profile liquid swap မှာဟုတ်တယ် liquid swap ကဟာကြီးကနိုင်နဲ့ဝင် okay ဟိုကနောက်တစ်ခုအနေနဲ့ကတဲ့auto investment နဲ့ဝယ်မယ်ဆိုရင်လည်းကြားတင်တန်ဖိုးကိုပယ်ထည့်ရနေနှုတ်တာလေဗျာကျွန်တော်ဒီခုနကကျွန်တော်ပြောပြပေးလို့တို့ပဲတရားကြော်ပါတယ်sport wallet ပဲဒါမှမဟုတ် flexible saving တွေအားလည်းနှုတ်ပါတယ်ဒီတရားကြော်မျိုးတွေအားလည်းနှုတ်တယ်ပေါ့နော်အခြား wallet တွေမှာရှိရင်နှုတ်ပါဘူးအဲ့လိုမျိုးတွေအားလည်းနှုတ်ပါတယ်တရားကြော်ပါလားအောင်မျိုးထက်ဆိုတော့ ETH က state fee ETH က state fee ရတဲ့ coin ကို sport မှာ trade လုပ်ရလာတယ် ETH က state fee ရတဲ့ coin ဆိုဘာကိုပြောချင်တာမသိဘူးကျွန်တော်ဟို ETH 2.0 မှာ state တဲ့ state fee ရတဲ့ coin ကိုပြောပြီးဟုတ်တယ် PETH ကိုပြောရဖြစ်လိမ့်မယ်အဲ့တော့အဲ့မှာကျွန်တော်ဆိုရင်လုံးဝအကြံမပေးဘူးအဲ့ဒါလုပ်ဖို့နှမျိုးစရာကြီးဘာလို့လဲအဲ့ဒါ risk တော့ဘာဖြစ်လို့လဲဆိုတော့လေETH ကိုသွားပြီးတော့ stake ETH 2.0 မှာသွား stake လုပ်ရင်ကို 1ETH stake လုပ်လိုက်ရင် तू ကလေ 1BT ETH ပြန်ပေးတာ။ तू က stake တိမြတ် ETH ကို तू က BT ETH နဲ့လဲပေးတာ။ဒါမဲ့လေအဲ့ BETH ကို spot trading မှာသွားဝယ်လို့ရှိရင် 1BETH ကလေအခုတော့ဘယ်လောက်လဲမသိဘူးခေကိုသွားကြည့်ပေးမယ်။ဒါမဲ့ဘယ်လောက်မတန်ဘူး။ 0.93 လောက်ပဲရှိတာ။ပြန်လာသွားပြီးတော့ကိုကိုယ်တိုင် stake ဆိုရင်ကလောက်နှဲရတဲ့လို့ကရှုံးတယ်။ออโต้နှိမ့်လိုက်တဲ့အချိန်မှာကိုရှုံးမိတာဘာမှမလုပ်ရသေးဘူးออโต้ရှုံးလို့ပြည်တယ်ออโต้ရှုံးပြန်ရအောင်မယ်ဆိုရင်ကိုပလင်းရှုံးသွားဟုတ်တယ်ဟုတ်တယ်အဲ့တော့နောက်တစ်ခုကအဲ့တော့ကိုကလာ BETH ကိုတန်းဝယ်မယ်ဆိုရင်အာออโต้မြက်ပြီးသားဟုတ်တယ် 0.93 ပဲရှိတယ်စဉ်းစားဘာလို့ state သွားလုံးမှာလဲဒီမှာကျွန်တော်တို့ကဒီမှာ 1ETH ပေးလိုက်ရင်ကွာ sorry 0.93ETH ပေးလိုက်ရင် 1BETH ရတာအဲ့တော့ကိုကသွားပြီးတော့ ETH 2.0 ဆိုပြီးသွား state လိုက်ရင် 1ETH ပေးမှ 1BETH ရတယ်နေနိုင်ခုနှစ်ရာခိုင်နှုန်းလောက်ချက်ချင်းရှုံးသွားတယ်ဘာမှမလုပ်ရသေးဘူးအဲ့ဒါကိုဝယ်ရင်တော့ကောင်းတာပေါ့ကောင်းတော့ပေါ့အဲ့တော့ကိုကဓာတ်ရီသွားဝယ်ထားပြီးတော့စောင့်နေလို့ရတယ်အာစောင့် ETH 2.0 live ဖြစ်တာနဲ့ကိုကအဲ့ 0.93 ပေးထားတဲ့ဟာတွေအကုန်လုံး 1ETH ပြန်လဲလို့ရတယ်ဟုတ်အဲ့တော့ indication တခုဗာပြနေရလဲဆိုတော့ဒီမှာ ETH 2.0 live ဖြစ်တာနဲ့ ETH ကဈေးကအနည်းဆုံး 5% လောက်ထိကျနိုင်တယ်။ live ဖြစ်ဖြစ်ချင်းမှာဘာလို့ဆိုတော့စဉ်းစားကြည့်လေဒီဟာတွေဝိုင်းဝယ်ကြမှာ။ဝိုင်းဝယ်သွားလဲကြအောင်။ဒီဟာတက်သွားရင်တက်သွားမတက်သွားဘူးကောင်ကြာဘူး။အလဲမှာတွေ့မယ်ဆိုရင်ကျွန်တော်တင်တော့ 2-3 ကနေ 5% လောက်ထိဈေးကျနိုင်တယ်။အဲ့ဒါကြည့်ပြီးမှန်းလို့ရတယ်။အဲ့ဒါလည်းများနိုင်တယ်ဒါလေးတစ်ခုတည်းကိုကြည့်ပြီးမှန်းတာကိုပြောပြ။ဟုတ်။စောင့်နေကြရလူအများကြီး live ဖြစ်ဖို့။သို့တော်မသို့ဘူးနော်။ဝယ်ပြီးဝယ်လိုက်တာနဲ့ 7% ကတော့ auto ပြန်တဲ့သဘောဈေးတွေမပြောင်းလို့တွက်ရင်တော့ဈေးမပြောင်းတော့ဈေးက live ဖြစ်တာနဲ့ဈေးကဝန်တိုင်းဆိုပြီးတော့တော့လောက်ဆင်းသွားရင်တော့ဟိုကျော်တော့အဲ live ဖြစ်ဖြစ်ချင်းမှာတော့ရောင်းတဲ့ pressure အများလောက်တယ်ဟုတ်တာပေါ့ကြာနေတော့2000ဈေးတို့ပါတော့ကောက်ဝယ်လိုက်ရင်ပါဒီမှာ2000ဈေးနဲ့ဆို share တန်သွားရင်အဲ့လိုဟုတ်တယ်နော်အဲ့လို ETH 2.0 ဖတ်မဲ့ chain ဆိုရင်တော့ဒီထက်တော့များပါတယ်ဒါမှမဟုတ်ဟုတ်တယ် okay เซลล์ปิดออกไปครับเนี่ยเซลล์ปิดออกไปแล้วแต่เมโกเล่เนี่ยโอ้อันตรายเลยอ่ะโอ้โอเคได้แล้วจ่มมาเลยเปลี่ยนไปแล้วอันตรายดีไลฟ์มาเปลี่ยนแล้วอโกลงเลยเนาะไม่รู้เนาะเซลล์เนี่ยอดิก็เซลล์เนี่ยคัทออฟฟลอตเตอร์ซอเซลล์เนี่ยขณะဖြတ်ထားလိုက်ပါမယ်နောက်တစ်ซีซั่นလေးရှိသေးရောလေအဲ့ဒါလေးအရင်သွားလိုက်မယ်เนาะကျွန်တော်စပြီးစပင်ပါမယ်ကျွန်တော်မေโกเนี่ยကျွန်တော်ဒီတိုင်းပဲဂရုတွေမှာကျွန်တော်ဖြူပြီးပါမယ်စာရေးပြီးတော့ဗောနော်စာရေးပြီးတော့ဖြူပြီးမယ်โอเคအဲ့တော့၄ယောက်ရွေးရမှာเนาะတင်ကြရင်ဒီထက်လူအများကြီးပေါက်တော့မှာ၄ယောက်ရွေးရအောင်အဲ့ဒီလေးကြီးစာလေးရေးပြီးတော့မှတ်ထားကြမယ်เนาะတော့ကြာဘင်းမိပေါ်မှာဆိုလို့ random x ပထမဆုံးမိကုန်ဖြစ်လို့ပဲမှတ်မိလိုက်ရထိတ်ဆုံးပါ random la random rx ပို့တန်းထောက်မင်းဒီ okay နောက်ထပ်တစ်ယောက်Lawrence Mew ပါ K
คนาทีเดียวฮักกาป๊อดออกไปเลยฮักกาอีป๊อดออกไป H A K ฮักกาน้องส่งเดียวเกว่ะครับเนี่ยน้องส่งเดียวเกว่ะโอเคเออดี4รอบโอเคเนาะรอบแรกจนเราอ่ะดีมั้ยเนาะ4รอบ Random Ace Lawrence Amio Hack Hacker 007 K K 007ลงมั้ยล่ะ Hacker ลงมั้ยไม่ซ้อมเพียรได้อยู่ทีนี้นักคุณยีถ้าจนบารอบแรก3รอบยูยอมมั้ยลิไอ้3รอบแรกก็เราก็บาลงมั้ยเลยสรเอาดีมั้ยเราไลฟ์แชทชื่อเลยsorry เราว่าบาเล่ Telegram แชทชื่อเลยไอ้เท่าเราเมโกนี่แท้ไปมั้ยเนาะอะกูขณะนี้ส่งมาบามาสามียีบาทีเนี่ยอ๋อเราเมโกนแท้ไปเลยเมโกน A B C D ยูยอมเนาะดีอะกูไลฟ์โหลดล้วนตัวได้แท้มาเราပြောตัวไอ้อาจารย์นี่ดิเว้ยดิบายบายเนสเอ็นเนี่ยอาจารย์นี่ดิเว้ย A B C D ยูนไลค์ดิหาโกอ่ะไม่ทับอ่ะเนาะนัมเบอร์1ก็ A นัมเบอร์2ก็ B นัมเบอร์3ก็ C ဆိုရင် A B C လို့ရေးပင်ရပြီဘာမှနံပါတ်တက်ဆက်မလုပ်အရင်ဆုံးမှန်တဲ့လူ10ရောက်ကိုတစ်ခါပြန်ပြီးတော့ရွေးမယ်ရွေးဝိုင်း detail ကိုပြန်ထည့်မယ်ထည့်ပြီးဝိုင်းကျွန်တော်အဲ့ထက်နေမှာ3ရောက် win နဲ့ပြန်ရွေးမယ်ဆိုတော့9ရောက်ရပြီ9ရောက်ရရင်နောက်ထပ်3ရောက်က share ထားတဲ့လူတွေကနေပြီးရွေးပြင်မယ်နော် okay အဲ့တော့အရင်ဆုံးမေးခွန်းလေးကိုကျွန်တော်သွားပြီးတော့ပြင်ရေးမေးခွန်းရေးပြီးသွားရင်ကျွန်တော် copy ကူးပြီးတော့ဒီမှာထည့်လိုက်ပါမယ်အရင်ဆုံးအပြင်မဲ့လူ10ရောက်နော်โอเค1 2 3ထည့်လိုက်ပါပြီမိကုံက4ခုပါမိကုံက4ခုပါအဲ့လိုမျိုးအပြေတစ်ခုတည်းရေးရင်မရပါဘူးနော်ကျွန်တော်ပြောထားတယ်အပြေက4ခုဖြစ်တဲ့အတွက် A တွေကြီးပဲဆိုရင် A 4လုံးရေးရမယ် B တွေကြီးပဲဆိုရင် B 4လုံးရေးရမယ် A B A C C D စတဲ့ဖြင့်4ခုရေးရမယ်နော်အဲ့လို A တစ်လုံးနဲ့ရေးရင်မရပါဘူးအခုဖြေနေတဲ့လူတွေမှားနေပါတယ်အဲ့လူတွေကိုမရွေးပါဘူးအဲ့လိုဖြင်းနေမှားနေပါတယ် A my A message တခုရဲ့အဖြေအားလုံးပါမယ်နော်ဟုတ်တယ်မေ message တခုမှ A နောက် message တခုက B ကျွန်တော် line မှာဖတ်တတ်တော့ကျွန်တော်လည်းပျောက်ကုန်အေးခင်ဗျာကိုစပြီးတော့ဖြင်းနေပါပြီအဖြေမှန်ကဘာလဲကျွန်တော်လည်းမေ့သွားပြီကျွန်တော်လည်းပြန်ဖြေအောင်မယ်အာ auto invest ပထမဆုံးမေးကော auto invest ကားတဲ့ဒီစီနဲ့တူပါသလားတဲ့နော်တူပါတယ်လို့ရေးထားတာအဲ့ဒါမှန်လားမှားလားဖြေပေးရမှာပါပြီးဒုတိယတစ်ခုက cryptocurrency auto invest ထဲမှာဘယ်နှခုညာလုံးလို့ရပါလဲအဲ့ဖြည့်ပြရမှာပါပြီးတတိယတစ်ခုကဘာပြောထားလဲမိက5ခုပဲတတိယတစ်ခုက BNB vault ထဲကိုဘာထည့်လို့ရလဲတဲ့โอเคဒီဖီးကမိုင်းတော့ဒီမိုင်းတော့တနိုင်ဘူးโอเค BNB vault ပါဆိုမှဘာထည့်ရှင်လဲပေါ့เนาะ doge တွေထည့်ပေါ့ဆိုတော့ဟိုဟာတရာ flexible end ကိုတရာသွားထည့်ရင်တဲ့ APY ဘလောက်ရမှာလဲ okay အားရှိပါတယ်မိခုက5ခုဆိုတော့4ခုပဲဖြစ်ရဲ့လူကလည်းမရပါဘူးเนาะဟိုတရာက4ခုပဲဖြစ်တာဟိုနောက်ဆုံးက DCA ဆိုတာဘာလဲ Doge Creator လာတဲ့ dollar cost all la dollar la okay dollar la ဆိုတော့ဟေးကျွန်တော်အဖြေတိသိပါ යි ဖြေတိပါ යි အဲ့တော့အဖြေမှန်တဲ့လူလိုက်ရှာမယ်ဖြေမှန်လူ10ရောက်တောင်ရှာရမှာဆိုအကုန်လုံးပြောအဖြေမှန်ကြီးပြောလိုက်လို့မဖြစ်သေးဘူးလိုက်ရေးကုန်ဟာမြူလိုက်လို့ရရနာပေါ့အခုရေးပြီဟုတ်တယ်ဟုတ်တယ်အဲ့10ရောက်မပြည့်သေးနဲ့ဒုက္ခခဏဆောင်လိုက်ဟုတ်အေး edit လုပ်ထားရင်မရွေးဘူးเนาะ edit လုပ်ထားရင်လူမရွေးဘူးเนาะ edit လုပ်ထားရင် edit လုပ်ထားရင် edit လုပ်ထားလို့မရဖြစ်ရတခါတခါအမှန်ဖြစ်ရအဲ့ဒီဆိုရင်မရဘူးနော်နင်းနေနေနေဖြစ်ဖြစ် edit လုပ်လို့မရပါဘူးကိုမှန်တာမှားသွားရင်အစ်စ်ပြန်တင်ပါအဲ့ပါအမြန်ဆုံးလူရအောင်လေနော်အဲ့ဒါဒီကအချိန်ကြောင့်ဟောအတရာကျွန်တော်မေကောကမမြင်ရဘူးလေ Oh sorry ဒီ Telegram chat ထဲမှာပို့ပေးထားတယ်ကြာကျွန်တော်ရဲ့ဟိုဟာလေ live ကိုကြည့်လိုက်မေကောကျွန်တော်ပြပေးထားတယ်မသိနေမှာပေါ့အဲ့အရာနေဆိုအေးကျွန်တော်ပြန်ဖတ်ပြအောင်ဘယ်လိုလုပ်အောင်โอเคကျွန်တော် idea ရပြီလို့လုပ်လိုက်မယ်မေကောဟုတ်တယ်မေကောကြည့်လို့မရဝိုင်းပြီးတော့ type နေလုံနေတာဆိုတော့မေကောကဟိုအောက်အပေါ်တက်သွားတော့
တော့ကျွန်တော်မေးခွန်းပြပေးလို့ရတယ်အာဒီမှာမေးခွန်းအာဒါဒါကြီးနေနေသေးလားโอเคဒီလောက်ဆိုမြင်ရပြီရှင်เนาะနည်းနည်းလေးပြင်ကြည့်ရအောင်โอเคဒီလောက်ဆိုမြင်ရပြီမေးခွန်းငါ့ကို auto invest ကဒီစီနဲ့တူလားကရိုကန်စီဘနခုအော်တိုအင်ဗက်ဆေးကိုထည့်လို့ရအောင်ပေါ့ဆပ်ပော့လုပ်မယ်အဲဒါမလို့ထွက်နေရတော့ဟောမန်ထွက်နေဆိုဘီအမီဗော်ရဲကိုမထည့်လို့ရတယ်တရားထည့်လို့ရှိရင်ဖလက်စီဘယ်ကိုတရားထည့်ရင် APY ဘလောက်ရတယ်ဒေါ်လာကော့စ်အဲရေဂျင်းဆိုတာအော်ဒီစီဆိုတာပါလေဒေါ်လာကော့စ်အဲရေဂျင်းဒေါ်လာကော့စ်အဲရေဂျင်းဒေါ်စ်ကူ ADE အဲเออไม่ออกซ้ายโอเคๆอะล่ะส่วนจังเทนอัพแมนเนี่ยหลุยตีจ่ายชื่อแล้วพี่จังสะพี่แล้วยีพี่แล้วแท่ออกมาเนาะอภิอ่ะ AACCA พี่อ่ะ AACCA เอดิเตอร์ဆိုจ่อไล่มั้ยเนาะถ้ามาไม่อยากอูถ้าอยู่รู้ไม่อยากอู AACCA เอ้อจังไม่เหมือนอูฮะตีบาพี่น่าซ่าอูอ่ะบาเลยเบคุณตะคู่แจงแล้วก็ตัดอยู่อดิเลิกไล่ตาเสียนะสมมุติโดลาร์คอสเอเรจิ้งဟုတ်လားဒါတော့အတိတ်ပြန်လို့လည်းလေးလူရဲ့ထင်တာဟုတ်စရာဟုတ်တယ်ဟိုကဘယ်လိုပြန်ဆက်ရမလဲမသိဘူးဆက်လို့လည်းမရဘူးလေးလူရဲ့ထင်ပြီးတော့အတိုင်းပြန်ပြီးတော့ဘာဒေါ်လာကော့စ်ရေတင်းတစ်ခုပြလို့တရားတက်ပြန်ခိုင်းတာဆရာဟုတ်ပါဟုတ်ပါအဲထည့်ပေးလိုက်မှာထည့်ပေးလိုက်မှာအဲတရားကျော်သူကျော်အကဝိုင်းကဲဒါဒီဘက်ကထားကျော်သူ DML နော်เดี๋ยวเดี๋ยวชื่อว่า AACC จนจ่อตัวนี่จนบอกจ๋าบ่อ๋อเดี๋ยว AACC CLH เนี่ยชื่อว่า CLH AA มาหอบเนาะ AA CAA สมมาเลย I feel like บ่าเรามา Pablo ล่ะ I feel like Pablo โอเค AACC เอ๊ะแล้วเดี๋ยวว่าโกกาลิโอเค AACCเออเอซีซีเอเอเมโกมา5คู่ပဲရှိอ่ะตัวเมโก6ပြောတော့ပြည့်တယ်6คู่ချက်6คู่ပြောတော့6คู่ပို့ွားလို့ပြန်ပြလိုက်တာဟောအော်မန်မန်နဲ့ဟောအောင်းတယ်ဟောတူပါတူပါရေစိတ်မူပါနဲ့စိတ်မူပါနဲ့ပါတယ်ပါတယ်အာ A B C B A ဒီเมโกမအောင်ဖြေလို့ဘာလို့မအရော A B B B ရပါမလို့အာပြာအော်တန်โอเคတိပတိအာဘယ်ရောက်လဲကျောင်းကြည့်နေတယ်ဟောတော့အေးအေးမဟုတ်သေးဘူးအေးဒါအေးစစ်စစ်အောင်သူကြီးโอเคတွေ့ပြီပြာ LSG အေးစစ်စစ်โอเคဘာပြာ Twin Sophia Twin Sophia ဘယ်ရောက်ပြီ1 2 3 4 5 6 9 9ရောက် Twin Sophia 6ရောက်နောက်ထပ်2ရောက်အောင်ကိုကိုအေးစစ်စစ်ပြီးတော့အောင်မျိုးထက်ရောက်တော့အောင်မျိုးထက်ဟုတ်တယ်နော်အောင်မျိုးထက်โอเคဆက်ရောက်ပြပါမယ်ခင်ဗျာဆက်ပြီးတော့ရွေးပါပြီဆိုတော့ဒီက3ယောက်ပဲရွေးရမှာနော်ဒီကနေကျွန်တော်3ယောက်ပဲရွေးရမှာโอเค3ယောက်အောင်ကူကူဖြစ်မယ်ရှင်နေဟုတ်တယ်ပေါ့အောင်ကူကူပါအောင်ကူကူအောင်ကိုကိုဖြစ်ပါတယ်မေကိုနေရာလာအဲ့လိုရမကျွန်တော် remove မလုပ်မိဘူး remove လုပ်လိုက်မယ်နော်အောင်ကိုကိုဟုတ်ပါဒီနေ့မေကိုလွဲမေကိုကျွန်တော်စဉ်းစားတော့မေရ PNB ပေါ်ထဲကိုပါထည့်ရမယ်မေကိုနေရာလွဲရပြီအဲ့မင်းဖီးလ်ကဟိုပြင်းချောက်ပြောနှစ်ခုလောက်က auto ပြင်းပြီးသွားပြင်းချောက်ပြောမိကာလစ်အေးနောက်ဆုံးတစ်ယောက်ယူမယ်နော်ဒီထဲကနေနောက်ဆုံးတစ်ယောက်ယူပါမယ်ကျော်သူ DM ပါပထမဆုံးလူကြီးကံကောင်းတယ်ပထမဆုံးလူပေါက်ကြတယ်ပထမတစ်ခေါက်တော့လည်းပထမဆုံးလူကျော်သူ DM ပါဖြစ်ပါတယ်โอเคကျွန်တော်ပြန်ပြပေးပါမယ်ဒီအကားနေပြီးတော့မဲပေါက်သွားတဲ့လူကပထမ4ယောက်ကဒီ4ယောက်ပါနောက်3ယောက်ကတည်းကပါသူတို့ဒီလူ9ယောက်နဲ့နောက်ထပ်ကျွန်တော်ယူပေးမယ်3ယောက်ဆိုတော့10ယောက်ရှိမယ်အဲ့လို10ယောက်ဘာလုပ်ရမလဲဆိုကိုယ့်ရဲ့ UID ကို Binance Myanmar Group အပေါ့ group မဟုတ်ဘူး Facebook page ကဲmessenger မှာကိုယ် UID တော့ပေးရမယ်เนาะဒီညာလေးပေးပေးပါကျွန်တော်ခဏနေတင်ကြီးညာပေးပါမယ်တက်နိုင်ဆုံးဖြစ်ဒီညာပေးပေးပါမနေ့ပြန်တော့လောကနောက်ဆုံးထားပြီးပေးပေးရမယ်မနေ့ပြန်မပေးရင်เนาะမရတော့ဘူးစုဆိုတော့နောက်ထပ်နှစ်ပတ်သူတို့အချိန်တောင်းတာနှစ်ပတ်အတွင်းမှာသူတို့
reward center တွေကိုထည့်ပေးမယ်ဘာညာပေါ့နော်အဲအဲဆို reward center တွေကိုရောက်ရင်ကလိန်းလိုက်ရင် 5BUSD ရပြီနေဆုံးတော့ market ကြီးမတက်ရင်လည်းစုတွေနဲ့ပြန်ပြီးတော့ cover လုပ်နိုင်ပါသေးဗျာ okay ကျေးဇူးများကြီးတင်ပါတယ် join ပေးရကျွန်တော်တို့ congratulation ပါအာနောက်လဲကျွန်တော်တို့ဒီလိုမျိုးစုတွေအများကြီးအဲ့လိုမျိုးပေးနိုင်တဲ့အစီအစဉ်တွေလုပ်အောင်လုပ်နိုင်အောင်လို့ကျွန်တော်တို့အတက်နိုင်ဆုံး Binance ကိုတိုက်တွန်းပေးပါမယ်အားလုံးလည်းလေကျွန်တော်ကတစ်ခုပြန်ပြီးတော့အခုကြီးတောင်းချင်တာအဲ့လိုမျိုးပွဲပွဲဆိုတာလေဒီလိုမျိုးလိုက်လုပ်တဲ့အခါလေအဲကိုယ့်ဘက်ကအတက်နိုင်ဆုံးကျွန်တော်မြန်မာတွေဘက်ကအတက်နိုင်ဆုံး participation ပြနိုင်ရင်သူတို့ဘက်ကလည်းပို့ပြီးတော့အဆင်ပြေပေါ့နော်ဥပမာဆိုဒီနေ့ကျွန်တော်ဒီ Facebook ကနေ comment တွေကိုမဖတ်ဖြစ်လိုက်ဘူးเนาะဘာလို့လဲဆိုတော့ကျွန်တော်ရှင်းပြထားပါတယ်ဒီ Facebook comment ကနေပြီးတော့မေးတဲ့အစီအစဉ်ကိုနဲဖြေတဲ့အစီအစဉ်ကိုမပါလို့ပေါ့နော်အဲအကြောင်းမို့မဖြေဖြစ်တာပါတခြားမဟုတ်ပါဘူးမေးပြထားတဲ့လူလေးကျေးဇူးတင်ပါတယ်အာဒီမေးထားတဲ့လူတွေကိုလည်းကျွန်တော် Binance Group Telegram Group ကို join ဖို့တိုက်တွန်းပါတယ်ကိုယ်မှာ Telegram မရှိရင်တော့ Crypto အကြောင်းလေ့လာနေတဲ့လူတယောက်အတွက်ကရှိကိုရှိသင့်တယ်လို့ကျွန်တော်ထင်တယ်နော် Telegram လေးလုတ်ပြီးတော့Binance Myanmar Group တို့အာနော်အရင်ရေးကြည့်ဘာအဲ့ဒါမရှိရင်တကယ်ဘာမှကိုကလုတ်လို့မရတဲ့လောက်ကိုဖြစ်သွားတာနော်အဲ Myanmar Crypto Group ကိုလည်း join ထားဖို့တိုက်တွန်းပါတယ်ဆိုအဲ့ group တစ်ခုကတော့ကျွန်တော်ထင်တယ်တကယ်ကို join တဲ့ group တစ်ခုပေါ့နော်ကိုယ်မှာမသိတာအကုန်လုံးကိုအော် timing ပြီးတော့ပြောလို့ရတဲ့ group ပေါ့နော်အဲ့တော့အဲ့လိုမျိုးအော်ဆက်သွားစကားပြတ်သွားတာလीဒီလိုမျိုး event တွေလုပ်တဲ့အခါမှာလीအဲ့ဒီ participation ကိုအများကြီးကျွန်တော်တို့ဘက်ကပြပေးစီခြင်းပါအဲ့ဒါမှလည်းကျွန်တော်တို့က Binance ကနေပြီးတော့မြန်မာအတွက်ဆိုပြီးတော့ဒီတဲ့တောင်းရတဲ့အခါမှာပို့ပို့ပြီးတော့တောင်းလို့ရဟို ML လို့လုပ်နေလို့တော့မထင်ပါနဲ့เนาะကျွန်တော်တို့အတွက်ဘာအကျိုးအမြတ်မှာမဟုတ်ပါဘူးကျွန်တော်မြန်မာ community group တစ်ခုအနေနဲ့ crypto ကိုအများကြီးကြီးစေချင်တာပါเนาะအဲ့အတွက်တယောက်နဲ့တယောက်အားလုံးအကျိုးရှိအောင်တယောက်နဲ့တယောက်ကူညီနိုင်မယ်အကျိုးရှိမယ်ဆိုရင်တော့ community တစ်ခုအနေနဲ့ကျွန်တော်တို့ကတကယ်ကိုအင်အားတောင်းလာမှာပါတိတ်မကြခဲ့မှာအဲ့ဒါကြောင့်မလို့အားလုံးကိုဒီ Binance ကကျင်းပတဲ့ပွဲဒီလိုမျိုးတင်တဲ့အဲ့လိုဟာလေးမှာအတက်နိုင်ဆုံးပါဝင်ပေးဖို့ဖိတ်ခေါ်ပါရတယ်။အဲနောက်ရက်ပိုင်းမှာလည်းကျွန်တော် Binance ကလုပ်တဲ့ပွဲအကြောင်းကိုဆက်ပြီးအသေးစိတ်ရှင်းရှင်းပြသွားပြီးတော့ကြုံရင်ကြုံတို့ဘယ်လိုပုံကိုကဘယ်လိုပုံစံပါဝင်လို့ရတယ်ဆိုတာကိုအသေးစိတ်ပြောသွားပါအောင်မယ်ခင်ဗျ။ချစ်သူများကြီးတင်ပါရတယ်။ဒီရောပါပြောချင်တယ်မသိဘူး။အဲပြောပါခင်ဗျ။ဟုတ်ဟိုလေမင်းပေါ့တဲ့သူက Facebook မှာသွားပြီးဟုတ်တယ်ဟုတ်တယ် Facebook မှာ Facebook မှာပြောမှာ Facebook အာBinance Myanmar community ဒီရမှာအဲမှာ messenger မှာတွားပြီးတော့ UID ပေးရမှာเนาะဒီလိုမျိုးကျွန်တော်ကြင်ညာပေးမယ်3ယောက်လူနေသေးလို့ဒီလိုမျိုးလေးကြင်ညာပေးမယ်အာဘသူဆိုပြီးတော့နောက်ထပ်3ယောက်ပိုင်းပို့ပြည့်စုံသွားလိမ့်မယ်အခုတည်းကဒီလူတွေကတွားပေးလို့ရနေပြီเนาะဒီလူတွေကတွားပေးလို့ရနေကိုယ့်ရဲ့ Telegram နာမည်နဲ့အာကိုယ့်ရဲ့ UID နဲ့အဲ့ဒါကို Binance မှာပေးလို့ရပါတယ်ကိုကဘသူပါကိုကပါပါပေါ့เนาะ Binance MyanmarDDD page မှာတွားပြီးပေးလို့ရပါတယ်เนาะခဏနေကျွန်တော်ပုံလေးတက်လာလိမ့်မယ်ကျွန်တော်ရွေးပေးမယ် and new apparel ကညီပါပြောပြောခုကြီးကဟိုကလေ Telegram က Telegram နဲ့ဒီ Facebook နဲ့ကကျွန်တော် user name တွေနာမည်တွေပါရင်မတူတော့ကြာဟုတ်ဟိုကလေကိုယ့်ရဲ့အဲ့လိုပြီးရင်တော့ကျွန်တော် live ပြီးတော့ကြည့်ရမှာပေါ့နော်တေချာအဲ့လိုမလုပ်ကြဘူးလို့တော့ထင်ပါတယ်မလုပ်လဲမလုပ်ကြပါနဲ့ဒါမကောင်းတဲ့ကိစ္စပါသူများစုရတဲ့ဟာကြီးကိုကိုယ့်နဲ့ပြီးတော့တောင်းပြန်တယ်ကျွန်တော်အနေနဲ့ဆက်ရတာလွယ်ပါတယ်ကျွန်တော် Telegram မှာဟိုအဲ Telegram screenshot တောင်းလိုက်ရုံပါပဲအကင်းနှစ်ယောက်ဖြစ်နေရင်ကျွန်တော်အဲ့လိုမျိုးလုပ်ပါမယ်မဖြစ်နေရင်တော့ကျွန်တော်အားလုံးကလာပေးရလို့ပဲယူဆပြီးတော့ပေးလိုက်ပါမယ်နော်ဒီညတက်နိုင်ဆုံးဒီညလာပေးပါနော် Telegram ID လေအပေါ့ UID ကို UID ကိုโอเคပါကျေးဇူးပါဗျာโอเคပါညီကဘာပြောမလဲမသိဘူးဟယ်လိုတော်ရတယ်ဒီလိုတော့မရှိပါဘူးဒီနေ့တက်ရောက်ပြီးဒါတော့ကျေးဇူးတင်ပါတယ်နောက်လည်းဒီထက်ပို့ပြီးတော့ join နေချင်ပါတယ်နောက်လည်းနှစ်ဆလောက် join လို့ပိုကောင်းအောင်ပါနော်တော်โอเคအားလုံးကိုကျေးဇူးတင်ပါဆောဆောကပုံစံမျိုးဖြစ်မှာဆိုလို့လေကျွန်တော် idea တစ်ခုရသွားလေပြောပေးခြင်းတည်းဒီမှာကျွန်တော် list ကိုဟာထည့်ပေးလိုက်မယ်နော်ကိုယ့်ရဲ့ UID ကိုဒီမှာ reply လုပ်လိုက်ရင်ကျွန်တော်တိုက်ပြီးစစ်လို့ရတယ်ကျွန်တော်မပင်လောက်ထားပေးလိုက်မယ်เนาะအဲ့ဒါကိုကျွန်တော်ကိုယ့်ရဲ့ UID ကိုအော်ဒီမှာလဲပြောပေးပါဒါပေမဲ့ဒီမှာပြောတာ final ပြောရမှာမဟုတ်ဘူးเนาะကျွန်တော်တိုက်စစ်ဖို့အတွက်သုံးဖို့ပဲတသက်เนาะကိုယ့်ရဲ့ UID မှားမှာဆိုလို့လေအဲ့မှာတစ်ချက်တော့ပြောပေးပါခင်ဗျာ Okay ကျေးဇူးများကြီးတင်ပါတယ်အဲ့ဒါဆိုတော့ကျွန်တော် live ကို end လိုက်ပါမယ်ပြီးရင်ကျွန်တော် share လုပ်ထားတဲ့လူတွေက3ယောက်ကိုရွေးပြီးတော့ Binance ကို banner လုပ်ဖို့ပြောလိုက်ပါမယ်ခင်ဗျာကျေးဇူးများကြီးတင်ပါတယ် bye bye Hello ကျေးဇူးပါ bye